ရှုရမယ့်ရှုခံဉာဏ်ကိုပြပြခဲ့ပြီးဖြစ်ပါလေ။နော်။ဝိပဿနာအားထုတ်တဲ့အခါမှာအရှုခံမှန်ကိုအရေးကြီးတယ်၊စိတ်ထားမှန်ကိုအရေးကြီးတယ်။ဒီနှစ်ခုမှမှန်မင်းဝိပဿနာဖြစ်ကုန်မဖြစ်ဘူး။နော်။ဒါကြောင့်မို့ရှုခံမှန်မယ်၊စိတ်ထားမှန်မယ်။ရှုခံဆိုတာပါလေ။ပရမတ္တတရားကြီးလို့ပြောကြတယ်။နော်။ပရမတ္တတရားဆိုတာဘာမှမသိတာလည်းရှိကြအောင်မယ်။အဲ့လိုလွယ်လွယ်ပြောပြရရင်မျက်စိနဲ့မမြင်နိုင်ဘူးနော်မျက်စိနဲ့မမြင်နိုင်ဘူးစိတ်နဲ့ပဲမြင်နိုင်တယ်နော်စိတ်နဲ့ပဲမြင်နိုင်တယ်စိတ်နဲ့ပဲအာရုံပြုနိုင်တယ်ပရမတ္တတရားဆိုတာနော်စိတ်စိတ်တည်းရုပ်နေပါဆိုတဲ့ပရမတ္တတရား၄ပါးလုံးဟာစိတ်နဲ့ပဲအာရုံပြုလို့ရတဲ့အာရုံတွေဖြစ်တယ်ရှုခံပြီမျက်စိနဲ့အာရုံပြုလို့မရအောင်နော်အဲဒီမှာမှသူတို့ကကိုယ်ပိုင်သဘောသဘာဝတွေရှိတယ်ပုံစံသဘောသဘာဝတွေရှိတယ်ကိုယ်ပိုင်ရှိတယ်ပုံစံရှိတယ်နော်ကိုယ်ပိုင်ဆိုတာကတော့မရုပ်ဆိုရုပ်ရဲ့ကိုယ်ပိုင်လက္ခဏာတော့စိတ်ဆိုစိတ်ရဲ့ကိုယ်ပိုင်လက္ခဏာဝေဒနာဆိုဝေဒနာရဲ့ကိုယ်ပိုင်လက္ခဏာဒါကိုကိုယ်ပိုင်လက္ခဏာလို့ခေါ်တယ်ပုံစံလက္ခဏာဆိုတာကအဲ့ဒီသဘောတွေအကုန်လုံးဟာအမြင်ဆင်းရဲအဆူမြဒီလက္ခဏာ၃ပါးရှိတာကိုခေါ်တယ်။ဟုတ်ပြီ။အဲ့ဒါဆိုရင်မာသတိပဋ္ဌာန်သုံးပါးကနော်ရှုရမှတ်ရအောင်လွယ်ကူအောင်စနစ်ကြအောင်ကာယဝိညာဉ်စိတ်ဓာဓမ္မရှုဖို့လေ့ကျင့်ဖို့ပြီးရတယ်။အဲ့ဒီမှာဘာဖြစ်လို့ကာယဝိညာဉ်စိတ်ဓာဓမ္မအစင်လိုက်ရှုရတာတော့အစလိုက်မရှိမရဘူးလားရတာပေါ့ရှုထိုင်ပါဘယ်အဆရှုရှုရတယ်ဓမ္မနုပဒနာအဆရှုလည်းရတယ်စိတ်တန်နုပဒနာအဆရှုလည်းရနော်ခုမဆလိချင်းတယ်လူမကြွန့်ကျင်တယ်လူကတော့ကာယအဆရှုရပါဖြစ်လို့လဲလွယ်လို့နော်လွယ်လို့ဟုတ်လားဝေနာရှုရတာမလွယ်ဘူးနော်ဝေနာတက်လာရင်စိတ်ကမငြိမ်တော့ကုက္ကာတွေဖြစ်လာစိတ်ကိုရှုရတာဘိုးမလွယ်ဘူးစိတ်ကိုတွေးဖို့တော့မလွယ်ဘူးစိတ်ကလဲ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 စိတ်ကိုတွေးနိုင်တဲ့ရည်ချင်းစွမ်းတတိမရှိသေးဘဲနဲ့စိတ်ကိုမတွေးနိုင်ဘူး။အဲကျွန်တော်တို့ကတော့စိတ်ပဲရှိတာဆိုစိတ်ကိုတွေးလားမတွေးဘဲနဲ့ရှိလို့မရဘူး။ဒါဓမ္မနုပဒနာရှိတယ်တွေးလားဓမ္မသဘောတွေးလား။အဲတော့ပရမတ္တသဘောတရားတွေရဲ့ definition မှာကိုယ်တိုင်တွေးရမယ်တဲ့ဒီချက်ပါပစ္စုပန်တရားမယ်တဲ့ကိုယ်ပိုင်လက္ခဏာရှိရဒီ၃ချက်ပါနော်ပစ္စုပန်တဲ့တဲ့မှာကိုယ်ပိုင်လက္ခဏာရှိတဲ့သဘောတွေကိုကိုယ်တိုင်တွေ့ရမယ်ဒါတော့တစ်ခုထပ်ထည့်ပြီးရင်လည်းစိတ်ကနဲ့အာယုံပြုလို့ရတယ်တန်းနဲ့နည်းနဲ့မရဘူးကိုင်ကြည့်လို့လည်းမရဘူးမျက်လုံးနဲ့ကြည့်လို့မရဘူးနော်စိတ်နဲ့အာပြုလို့ရအဲဒါကပရမတ္တသဘောအဲ့တော့မိမိရှုတော့ရှုကအဲ့ပရမတ္တသဘော definition အချက်၄ချက်နဲ့ကိုက်သလားနော်အာယုန်အာယုန်နဲ့အဲ့ပရမတ္တအာယုန်မဟုတ်ဘူးပညာအာယုန်တွေလည်းအများကြီးအတိတ်အာယုန်တွေလည်းရှိတယ်အနာဂတ်အာယုန်တွေလည်းရှိတယ်နော်တွေးဆိုတာအတိတ်ကိုတွေးတာပေါ့အနာဂတ်ဆိုတာမရှိသေးတာကိုတွေးတာပေါ့နော်အဲ့တော့တရားအထုံးမဲ့သူတယောက်ကနော်ကိုယ့်ရဲ့အရှုခံကိုမှကိုဘာလို့ရှုမယ်ဆိုတာကိုဘာလို့ရှုမှဝိပဿနာဖြစ်တယ်ဆိုတာကိုမသိပဲနဲ့ရှုနေသူဘယ်တော့မှဝိပဿနာမဖြစ်ဘူးဘာဖြစ်လို့လဲသူ့ဆရာအားဖြင့်အများကြီးဟုတ်လားစိတ်ဆိုတာအားဖြင့်အများကြီးရှောက်ယူနိုင်တယ်ဒိဋ္ဌိနာကပြုစုပါအတွင်းရောအပြင်ရောနော်နာမည်ရောပုံစံတွေရောစကားလုံးတွေရောဇာတ်လမ်းတွေရောအများကြီးသူ့ဆောက်အားပြုနိုင်သူအာယုံပြုတော့အာယုံအကုန်လုံးကကျွန်တော်တို့ရှုလို့ရတယ်ပေါ့ကျွန်တော်တို့ရှုလို့ရတဲ့အာယုန်ဒီရှုရမယ့်အာယုန်ဒီပစ္စုပ္ပန်မှာခုနဟာလီပြန်ပြောမှာနော်ပစ္စုပ္ပန်မှာကိုယ်ပိုင်လက္ခဏာရှိသောသဘောကိုကိုယ်တိုင်တွေ့ရမယ်နော်စိတ်နဲ့အာယုန်ပြုနိုင်ရမယ်ဒါပဲဒါဆိုရင်ဝိပဿနာဖြစ်သလားမဖြစ်သလားက
အဲ့ဒီအရှုခံကိုနဲ့စစ်စစ်ပိုင်းချလိုက်နော်အဖြေအများကြီးထွက်တော်နေပါတော့ပြီအဲ့တော့ကိုယ်ပိုင်လက္ခဏာရှိသောပြစ္ဆုတ်ပါမှာတွေ့သောနော်စိတ်နဲ့သာအာရုံပြုနိုင်သောကိုယ်တိုင်းသာတွေ့နိုင်သောသဘောသဘာဝကိုဘယ်လိုရှုမလဲတွေ့အောင်ဘယ်လိုရှုမလဲဟာရှုစရာအာရုံကတော့ဒီမီရဲ့ကိုဒီမီရဲ့စိတ်မှာရှိတယ်ကိုနဲ့စိတ်မှာလည်းရှိခြားမှာလည်းမရှိဘူးဒီမှာလည်းမရှိဘူးကိုမှာရှိတဲ့သဘောသဘာဝတွေကိုရှုလို့ခေါ်တယ်စိတ်မှာရှိတဲ့သဘောသဘာဝတွေကိုနာလို့ခေါ်တယ်အဲ့ဒါလွယ်လို့ကြတာဘာမှရှိလို့မရဟာအဲ့တော့ကိုကိုယ်တိုင်တရားအားထုတ်တယ်အာတရားဝိပဿနာလုပ်နေတယ်ဆိုရင်ဝိပဿနာအရှုခံကိုတွေ့ပြီလားဝိပဿနာအရှုခံမဟုတ်ဘဲနဲ့ဒီပြန်ရတယ်ရှုမိနေလားဒီပြန်ရတယ်ရှုမိနေတယ်ဆိုလို့ရှိရင်ဝိပဿနာလည်းမဖြစ်တဲ့ပြည့်ချိန်ကိုလူပါပြီးတော့လမ်းကြောင်းတော့တွေ့သွားနိုင်တယ်အဲ့တော့အရေးကြီးတဲ့အချက်ဒီပါနော်ဒီအချက်တွေကမပိုင်နိုင်လို့ရှိရင်တရားကဘယ်လိုမှနားလဲမှလည်းမဟုတ်ဘူးစိတ်နဲ့အာရုံပြီးစိတ်ဆိုတာတဘောတဘောအာယုန်နဲ့အများကြီးပြုလိုက်သူအာယုန်ပြုသမျှကိုရှောက်ကြည့်နေတယ်အချိန်နဲ့ကုန်သွားမယ်ဘာမှအကျိုးမရှိအကျိုးမရှိတဲ့ပြင်စိတ်တော့နောက်နောက်သွားနိုင်ဟုတ်လားနော်ဒါမှမဟုတ်တရားအထုပ်ပြီးတော့စိတ်နောက်သွားတယ်ဆိုတာစိတ်ဖောက်သွားတယ်ဆိုတာကြာအရှုကလွဲလို့လို့ပထမတစ်ချက်မှတ်တာရှုစိတ်ကမှားလို့လွဲတာလည်းရှိတယ်အရှုခံလွဲရင်ဝိပဿနာဖြစ်ဖို့ဟာတရားအထုတ်တာဖြစ်ဘူးဘာလို့စိတ်ဖောက်တာစိတ်ကြောက်သွားတာကောက်သွားတာနော်တောင်ပြောမြောက်သွားတယ်ဖြစ်ကုန်တာအဲ့ဒါကြာအရှုခံလွဲလို့ကဲပြီးခဲ့တဲ့သုံးရက်မှာကာယနုပဿနာကိုပြောခဲ့ပြီကာယနုပဿနာဆိုဒီမှာကဲဒါမြင့်ဒီအမစ်ဆွေရောတခုမေးမယ်ကာယနုပဿနာကာယဆိုပါကာယနဲ့ကာယအသိမထူပါဘူးเนาะစာလို့ပြောတော့ကာယအနုပသနာအနုပသနာအမှာခြေရဓာတုလေးကိုဖြုတ်လိုက်ပြီးတော့အဲရေးချလေးကိုရပ်ပလက်မှာတပ်ပေါ်လာတော့ကာယလို့ခေါ်တယ်ဒါပါဠိစာပြီးရေးတာเนาะပြန်ခွဲလို့ရှိရင်ကာယအနုပသနာတပည့်ကာယဆိုပါတယ်ကျေရှိပါအောင်เนาะချက်ပေါက်ပါဖြည့်လဲရတယ်ဖုံးဖုံးဖြည့်လဲရတယ်ဒီကြည့်ပါဦးကာယကိုရှုတယ်ကာယဆိုတာပါလေဘာကိုကာယလို့ခေါ်လဲကိုရှုနေတဲ့ကာယကိုဟုတ်သလားအလိုမှမသိရင်ကာယကိုဘယ်လိုလို့ရှုမလဲကဲလို့ပါအောင်သဘောပေါက်သလိုပြောကြည့်ပါဦးစာရီချက်ထားရတဲ့စာတိုင်းပြောပါအောင်ပြောပါပြောပါဒီချက်လက်တွေဒီ definition တွေမပိုင်ဘဲနဲ့တရားအားထုတ်အလကားရုပ်တရားပါဘုရားဟုတ်ပြီတယောက်ဖြစ်တယ်နော်တရားအထုတက်ကမှာကိုလှုပ်တဲ့အလုပ်ကိုရှုရမယ့်အရှုကနော်အကြောင်းမှကိုမသိဘူးဘယ်လိုအထုမလဲ။ဒါကိုသိအောင်ရင်လုံးလေးလား။တော့ငါရှုမှာတာဟ။နော်။အဲ့လိုမှမဟုတ်ဘူး။ကဲလှုပ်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 နာဒီမှမထားဝင်လေထွက်လေမှစိတ်လေးညင်နိုင်ကိုမှာပေါ်လေရွရွစီမှဆိုရင်ဘာမှတ်တာလဲ။ဒါဒီမှမပါအောင်မှတ်တာကိုမှာပါအောင်မှတ်တာလေ။ဘာအရှုကအောင်မှတ်တာလေ။နော်ဘာလို့တွေ့ဖို့အဲ့လိုတွေလောက်ကြာတာလဲအဲ့လိုတွေလောက်ခိုင်းတာလဲဘာတွေ့ရင်ဘာဆက်လုပ်ရမှာလဲဒီလိုတွေဝေဖန်ပိုင်းခြားရမယ်ဟောတရားထုတ်လဲဆိုခန္ဓာကိုယ်မှာပြနေတဲ့သဘောဟုတ်ပြီနှစ်ယောက်ဖြေထားပြီလောက်အောင်ငါးယောက်လောက်ဖြေပါအောင်ကိုအောင်နဲ့ဝေတက်ထောင်တာချက်ပေါက်လေးမဖြည့်ပြပါဘာလို့လက်ထောင်လာတဲ့အက်ဒမင်ကမတွေ့ရင်မဖွင့်တတ်ပြီဖွင့်ထားပြပါတယ်ဆရာဟုတ်အဲဖွင့်ထားရင်လည်းလုပ်ပါအောင်ဆရာကိုအောင်ချက်ကိုမဖွင့်ဆော်ရီပါကျမတို့ကိုဗစ်ဖြစ်နေတာဖျားနေတာလို့ပါရှင်ဟုတ်ဟိုဟာဒီကျမတို့ထင်တာကတော့ကာယနုပတနာဆိုတာဆိုကိုယ့်ရဲ့ခန္ဓာမှာဖြစ်နေတဲ့မြဲတမ်းမှန်ကန်တဲ့သဘာဝတရားကုသဘောတင်းသဘောသူ့ရဲ့သဘာဝကိုယ်ပိုင်လက္ခဏာရှိရာကိုရှုရတို့ထင်ပါရဲ့ရှင်ဟုတ်ပြီကာယဆိုတာကိုယ်မှာရှိသောရုပ်သဘောတွေရှုတာ
ဟုတ်ပြီနောက်ဖြေပါအောင်ထားကိုသဘောပေါက်တယ်လို့ပေါ့ကတရားအထုတ်ဒီအကုန်လုံးကကာယကိုရှုကြတယ်ဘာလဲကာယဘာလို့ရှုတာလဲဘာဟုတ်ပြီးမှကာယနာမည်တက်လို့ရမှာလို့နော်အရှုကပေါ့ရှုခဏဟုတ်ပြီရုပ်ပေါင်းစုကိုနေမျိုးတက်တိုးမှုတင်မှုတက်ကြီးလေးပါရှုဟုတ်ပြီဒီလိုလေးတွေမှမသိရင်ကျွန်တော်ရှေးဆက်ကခီးမရဘူးနော်ဘာဖြစ်လို့ဆိုအဲ့လိုပေါ်သမျှစိတ်မှာတွေးသမျှတွေရှောက်လုတ်လိုက်ရှောက်လိုက်နေဟာစိတ်ကိုအတဲတနေရာမှာကတ်ထားအလွတ်သွားဘာပြီးအဲ့မှာပြဿနာတွေတက်ဘာဆက်လို့မှမသိနော်အဲ့မှာမှာဒါဟိုဟောဒီလိုဟာဆိုမှတ်ချက်တွေဝင်လာတော့ရောအဲ့ဒါနော်အဲ့လိုဖြစ်တတ်တယ်ဟုတ်ပြီကဲဘယ်လိုဖြေတာကျေးဇူးတင်ပါတယ်ကာယဆိုတာအပေါင်းစုနော်အပေါင်းစုကာယလို့ခေါ်တယ်ကာယဆိုတာကလည်းအထိပ်အဲ့တော့ဘာဒီပေါင်းစုထားတာနော်ဘာဒီပေါင်းစုထားတာကိုဘယ်လိုတွေ့မှာတော့ကာယကိုကိုလို့ဗမာတွေကပါဠိစကားကိုယူသုံးလိုက်တယ်နော်ကိုနဲ့ကာယနဲ့ကာယကိုကာကြီးလုံးတင်ချောင်းရင်ရပလက်တက်လိုက်တယ်ကိုဒါဗမာကြီးသုံးလိုက်တယ်ကိုဒါကိုဆိုတာဘာလဲကိုဆိုတာလဲပေါင်းစုပဲနော်အဲ့ဘာတွေပေါင်းတာလဲကောင်းနေလက်တွေခြေတော့တွေပိုက်တွေကလီစာတွေဟာလားဝန်ထဲမှာရှိတဲ့ကလီစာတွေတွေးကြောတွေရိုးတွေနော်ပေါင်းစုထားတဲ့အပေါင်းစုကြီးဒါကိုဆိုတဲ့ဗမာရီယူသုံးလိုက်တဲ့စကားလုံးကအဲ့ဒီအင်္ဂါအစိတ်ပိုင်းနေပေါင်းနာတယ်ဆိုတဲ့အဓိပ္ပာယ်ရောက်သွားတယ်ဟုတ်ပြီကာယကိုကိုလို့အဓိပ္ပာယ်ပြောင်းနာမည်ပြောင်းခေါ်ပြီးတော့ယူလိုက်တဲ့ခါမှာခုနကအပေါင်းစုတွေကိုအဲရည်ညွှန်းသွားပြန်တရားအထုတဲ့သူတွေကအဲ့ခေါင်းတွေခါတွေခြေောက်တွေပိုက်တွေနှလုံးတွေကြွက်သားတွေကိုရှူရမှာလားသူတို့မျက်စိနဲ့မြင်လို့ရတဲ့အရာခုန definition ကပရမတ်သဘောဆိုတာမျက်စိနဲ့မြင်လို့ရတာမဟုတ်ဘူးစိတ်နဲ့အာကိုပြုလို့ရတဲ့အရာဟုတ်ပြီနော်အဲ့ဒါကကြတော့နောက်စကလုံးတုံးထပ်ထွက်လာတယ်ကိုခန္ဓာဒါလည်းကိုယ်ဆိုတာကကာယကိုယူလိုက်တဲ့နာမည်ခန္ဓာဆိုတာလည်းပါဠိနာမည်တိုက်ရိုက်ခူချလိုက်တာခန္ဓာဆိုလည်းအပေါင်းစုပဲကိုယ်ဆိုလည်းအပေါင်းစုပဲခန္ဓာဆိုလည်းအပေါင်းစုပဲအဲ့ဒါကိုယ်ဆိုတာကကခြေလက်တွေကောင်းနေပိုက်တွေနှလုံးတွေကြွက်သားတွေကိုပေါင်းစုထားတယ်မျက်စိနဲ့မြင်လို့ရတယ်လက်နဲ့လည်းခံကြည့်လို့ရတယ်အဲ့ဒီအရာတွေပေါင်းစုထားတာကိုကိုတို့ခေါ်ပြီးတော့ခန္ဓာဆိုတာကြတာအဲခုနတည်းကမိတ်ဆွေတွေဖြေတယ်ယုတ်တရားတွေပေါင်းစုတာယုတ်တရားတွေပေါင်းစုတာယုတ်ကကိုယ်ပိုင်သဘာဝရှိတယ်နော်ပစ္စုပန်တည်တဲ့အာယုံပြုလို့ရတယ်နော်ကိုယ်တိုင်တွေ့နိုင်တယ်ကိုယ်စိတ်နဲ့အာယုံပြုမှတွေ့တယ်မျက်စိနဲ့ကြည့်လို့မရဘူး၊ကန်ကြည့်လို့မရဘူးယုတ်ကဟုတ်လားအဲ့တော့ကာယဆိုတာအပေါင်းစုဖြစ်တယ်ကိုယ်ဆိုတော့သကလုံးနဲ့ယူရင်အင်္ဂါစိတ်ပိုင်းနဲ့ပေါင်းတာလည်းဖြစ်တယ်။ခန္ဓာဆိုတဲ့သကလုံးနဲ့ယူရင်ယုတ်တရားတွေပေါင်းတာလည်းဖြစ်တယ်။ဒါဆိုရင်နော်ဗျာမိတ်ဆွေတွေနည်းနည်းလေးပုံကြီးပေါ်လာပြီ။အဲ့ဒါဆိုရင်ဘာကိုယူမလဲ။ကိုယ်ယူမလား။ခန္ဓာကိုယူမလား။ကြံဖြေပါဦး။လွယ်လာပြီလေကိုရှုမလားခန္ဓာကိုရှုမလားကိုဆိုရလဲကာယပဲခန္ဓာဆိုရလဲပေါင်းစုထားတာပဲကာယပဲလောက်ပါလောက်ပါဒီလောက်လွယ်တဲ့မိကောမရှိတော့ဘာဖြစ်လို့ဒီမိကောမေးရလဲဆိုတာကအရေးကြီးလို့ပါအရေးကြီးလို့ကဲကိုကျွန်တော်တို့ရှုတယ်နော်နာဒီဝါကိုရှိတယ်ဒါမှမဟုတ်ဘိုက်ကိုရှိတယ်အဲဒါမှမဟုတ်အလက်ပြရာတော့ရှိတယ်အဲဒါမှမဟုတ်ခြေတော့ကိုရှိတယ်ဒါမှမဟုတ်မျက်နှာကိုရှိတယ်အဲ့ဒါကိုရှိတာလားခန္ဓာကိုရှိတာလား
Yo. Ma, can I also mama say? Okay. Okay. That's a channel. Go Kaya go near my say. အဲ့ဒီပုံမှာတပိပိစူးစိုက်လာနေမှာမှာဘုဒ္ဓဘောတူးတော့အဲ့တင်းတဘောလေးကိုတွေ့လာတာအာရုတာရုတာနော်အဲ့ဒီဖြေဖို့လိုချင်တာနော်အဲ့တော့ယုတ်ဆိုတော့တဘောယုတ်ဒီရှုကဝိပဿနာရှုကဖြစ်တယ်ဒါပေမဲ့ကိုရှုရှင်လည်းရှုကြားသလားနော်မရဘူး အဲ့လိုမရလေယုတ်ကိုမြင်နိုင်တော့တတိဝရိယသမားကြီးမရှိလို့ဟုတ်တယ်နော်အဲ့တော့ကိုယ်နဲ့ယုံနဲ့ကိုယ်ရင်ဆုံးအာယုံပြုလို့ရတာကိုယ်ပဲအာယုံပြုလို့ရတယ်ဒါကြောင့်နာသေးွာလို့အာယုံပြုတာဒါကြောင့်ပါးလို့အာယုံပြုတာဟုတ်လားခုနကမိတ်ဆွေဖြေတဲ့ဥစ္စာကိုပဲပြန်ရှင်းပြတာ အဲ့ဒါဆိုရင်ခန္ဓာကိုတွေးဖို့ယုတ်ခန္ဓာကိုတွေးဖို့ယုတ်ခန္ဓာမှာပရမအစ်ဖြစ်တယ်ဝိပဿနာရှုခံဖြစ်တယ်အဲ့ဒါဆိုအဲ့ယုတ်ခန္ဓာကိုတွေးဖို့ကိုယ်ပဲရှိပါတယ်ကိုယ်ပဲအာရုံပြုပါတယ်နာသီဝဘိုက်ကောင်းခြေထောက်ငယ်လေးညနာလက်ဟုတ်လားအာရုံပြုတော့မှသာလေတတိကောင်းလာမယ်ဝိရိယကောင်းလာမယ်တမာတိကောင်းလာရင် ကိုယ်ပဲစီတာတယ်ရုပ်တဘောဘူတဘောတူတဘောတင်းတဘောဤတဘောမာတော့ကျန်တဘောပြောတဘောတွေတွေ့တယ်ကဲဒါမြင်ရင်ခုနကမိကောင်းမပြန်မိမှာမဟုတ်လားကိုယ်မှာရှိတော့ရုပ်တဘောယုတ်ခန္ဓာတဘောတွေ့ဖို့ဘာလို့လဲညကြည့်တယ်နော်ဒါလေးတည်းကတဲ့တော့ကိုယ်ရှိတယ်နာသီဝရှိတယ်ဘိုက်ကိုရှိတယ်ရှူရှူချင်းရုပ်တဘောမတွေ့ဘူးရုပ်တဘောတွေ့ဖို့ဘာလို့လဲလုပ်ပါအောင်လုပ်ပါအောင်ကိုရှူကြတယ်မတွေ့ဘူး
ရှင်ရှင်တွေ့လာမယ်ဆိုလို့ရှိတာဆိုရင်မဟုတ်သေးဘူးအချို့လည်းပြောရှူးရှူးရှူးဆက်ရှူးဆက်ရှူးတွေ့မှာပဲတွေ့လိမ့်မယ်တွေ့လိမ့်မယ်ရှူးရှူးခြားခြားအဲ့ဒါမျိုးလည်းကြားပြီးတည်တည်တွေ့ဖို့နေစနစ်လို့လိမ့်မယ်နေစနစ်လို့လိမ့်မယ်တက္ကနစ်လို့လိမ့်မယ်အဲ့ဒီတက္ကနစ်တွေကိုကျွန်တော်တို့ကပေးနေတာဘာလို့မလဲသမာဓိလိုလေဟုတ်တယ်နော်ပရမတ္တသဘောတွေအလုံးကိုတွေ့ဖို့သမာဓိလိုတယ်ဒီတလုံးမှတ်တာကောင်းတယ်လို့ထဲတာအတွေ့သေးတဲ့လူကသမာဓိလိုသေးလို့တွေ့နေတဲ့လူကသမာဓိရှိလို့ဟုတ်ပြီနော်အဲ့တော့သမာဓိရှိအောင်ဘယ်လိုလုပ်မလဲနောက်တစ်ခုထပ်ပြောရတယ်တွေ့ကျင်တယ်ရုပ်သဘောခန္ဓာသဘောတွေ့ကျင်တယ်ရှုကျင်တယ်ဒါရှိမှလည်းဝိပဿနာဖြစ်မယ်အဲ့ဒီမှာလေးရှိအောင်ဘယ်လိုလုပ်မလဲပြောပါလုပ်ပါလုပ်ပါဒီအခြေခံနေမကြည့်ညံ့ရင်တော့ရှေ့ဆက်တိတ်ခတ်တယ်လုံးထွေးလုံးထွေးနဲ့မပွားစီကျစားထိုင်နေရင်ဒီမှာလေးရှိလားကြည့်ဘူးလူမရှိဘူးဟာလားတိုင်းနေမှာသမားကြီးရှိလာတယ်သမားကြီးရှိလာတော့မှာနှာတိုးအောင်ဆိုလဲပူတော့တိုးတော့တင်းတော့လှုပ်တော့ပိုင်းမှာဆိုလဲဖောင်းတော့ပိန်တော့တိုးတော့လှုပ်တော့လက်ဆိုလဲထိနေတော့တုံတော့တင်းတော့တွေ့တယ်အဲ့သမားကြီးရအောင်ဘယ်လိုလုပ်မလဲသမားကြီးရှိမှတွေ့မယ်သမားကြီးရအောင်ဘယ်လိုလုပ်မလဲဘယ်လိုမှမလုပ်တာတိုင်းထိုင်ကြည့်နေရတာကြည့်ပြဆရာမခုနဖြေတာလေးတော့ထီရောက်တယ်။မ
ဆရာကြီးတမရိယဘဝဟိုနေစဉ်သတိလေးတွေကအရင်အရေးကြီးတယ်လို့တပြင်းတော့ထင်ပါတယ်ဟုတ်ပါတယ်ဒါနေစဉ်မှာသတိထိဖို့တို့ရယ်အဲ့တော့ခုထိုင်နေချိန်မှာရောတမရိယအောင်ဘာလုပ်မလဲခံနေတဲ့ချိန်မှာဆိုရင်တော့ဟိုတပြင်းတော့ဒီဟိုအရှုခံကိုကိုက live မရှာဘဲနဲ့ပေါ့နော်ကိုက live မရှာဘဲနဲ့ဟိုခုတော့အရှုခံကဘယ်ဟာဖြစ်လာမလဲဆိုတဲ့သတိနဲ့ပေါ့နော်အရင်ကြည့်ပြီးတော့မှပေါ်လာတဲ့အရှုခံကိုမပြတ်တဲ့သတိလေးနဲ့တိကမြကြည်ပြင်းနဲ့လိုက်သွားပါမယ်။ဟုတ်ပြီ။ဒါတို့သတိလိုတယ်။ဟုတ်ပြီနော်။တမာရိယကိုသတိလိုတယ်။နော်။အတင်းအဓမ္မမရှာဘူးလိုတယ်။မတွေးဘူးလိုတယ်။ဟာ။အဲ့တော့အတင်းအဓမ္မဝရိယနဲ့ကတ်ထားတာမဟုတ်ဘူး။ဒီချက်ကို꿰ပြဖို့လိုတယ်။တမာရီယာကိုဘာလို့လဲဆိုတော့သူကအတင်းကတ်ထားတယ်တရားဘာလို့လုပ်ဒီလိုလုပ်တယ်မဟုတ်ဘူးတတိနဲ့သူပြောသလိုပဲတတိနဲ့စောင့်နေဘူးစောင့်နေချိန်မှာမတွေးရဘူးမရှာဘူးဟုတ်ပြီနော်မတွေးရဘူးမရှာဘူးတွေးနေရှာနေရင်ဘာဖြစ်လို့မတွေးရတာမရှာရတာလဲပြောပါဦးကြတိထားတယ်တတိထားဆိုလို့ထားတယ်ဗျ။တတိထားရင်လည်းကိုရှာနေပြီလေ။ဒါမှတွေးနေတယ်အာဘောတွေးဒီတွေးလေးတွေတွေးလေးတွေဝင်အောင်လေ။တွေးတာတခြားမဟုတ်ဘူး။ဒီအရှုခံနဲ့ပတ်သက်တဲ့ရုပ်သဘောနဲ့ပတ်သက်တဲ့တွေးတွေပဲ။ဘာဖြစ်လို့မတွေးနဲ့မရှာနဲ့လို့ပြောရတာ။နောက်တော့လို့ဒါလေးညာတော်တော်နော်ကြီးကြီးတဲ့ချက်တွေနောက်ပြန်နားထောင်ဒီဥစ္စာဒီဘောကြီးညတော့အရှုကလွတ်လွတ်လေးတွေ့ပါမယ်နော်တွေ့တယ်ကိုယ်သဘောဖြစ်သွားမယ်လို့ထင်နေတယ်ဟင်းတွေ့တာကိုယ်သဘောဖြစ်သွားမယ်အဲ့ဒါကပို့ပြီးတော့လေးနဲ့တာရှိတယ်တတိလဲထားမယ်ရှာလဲရှာမယ်တွေ့လဲတွေ့မှာဆိုအလုတ်ကစိတ်ကအလုတ်သုံးခုလုံးရတယ်တတိမကောင်းနိုင်ဟာလားအဲ့ဒါတတိထားတဲ့အလုတ်တစ်ခုပဲလုပ်ရင်တတိကောင်းမယ်တမာရီရအပူတွေလို့ရင်တတိမကောင်းဘူးတမာရီမရဘူးတမာရီမရရင်အရှိကမတွေ့ဘူးဟုတ်လားတာပြီနော်ကဲဟုတ်ပြီအဲ့တော့ကကျတော့အကုန်လုံးပြန်ပေါင်းမယ်နော်ကိုဘောမှာပေါ်တော့ကိုဘောမှာရှိတော့ကိုမှာရှိတော့ရုပ်တဘောဒီကျွန်တော်တို့ဝိပဿနာရှိရမယ်အရှိကဖြစ်သည်တခါတည်းတန်းရှုတော့မရပါမလွယ်ပါလေးချင်များဝိုင်းတော့ရကြကြလိမ့်မယ်ဒါပေမဲ့သိမလွယ်ပါဘူးနော်စောင်းစုံကြီးကဘာတွေ့မလဲကိုလုံးကြီးပဲတွေ့မယ်အဲ့တော့ကိုလုံးကြီးမှာဘယ်နေရာကိုအာရုံပြုမလဲကိုစိတ်ကသွားတဲ့နေရာမှာပြုဒီမှာလည်းမရှာနဲ့ဆိုတော့ဘယ်လုံးအရေးကြီးပြောင်းဟုတ်လားစိတ်ကအာရုံပြုလိုက်ပဲကိုကိုကလုံးကြီးကိုအာရုံပြုလိုက်ပဲစိတ်ကပြောရောက်သွားလေဆိုတော့ခြေထောက်လေးရောက်သွားခြေထောက်လေးတင်းနေရောက်သွားအာမုံမူအာနာပါနာရှုရမှာအာနာပါနာအားလားအာနာပါနာရှုရမှာအာနာပါနာမှာတမာရီရှုရမှာအတင်းအာနာပါနာကိုကတ်တယ်ဆိုရင်အဲ့မှာစာမားပြီစိတ်ကသူအာရုံပြုတဲ့နေရာဟာကျွန်တော်ရှုရမယ်နေပြီခြေထောက်နဲ့အာနာပါနာပါကွာလေနေရာကွာလေနာမည်ကွာလေဒါမဲ့ခြေထောက်မှာရှိသောရုပ်သဘောအာနာပါနမှာရှိသောရုပ်သဘောတူလားမတူလားတူတူပဲတကုံလုံးတူတူပဲဟာကျွန်တော်တို့ရှုမှာတွေးဖို့အာရုံပြုနေတာဦးစားပေးနေတာတာဂက်ထားနေတာရုပ်သဘောနော်စိတ်ကခြေထောက်ကိုအာရုံပြုလိုက်တယ်ကိုယ်ကအဲ့နေရာမှာရုပ်သဘောရှိမှန်းလည်းသိတယ်တကယ်လည်းရှိတယ်ဒါအောင်တွေးဖို့အတွက်ဒီနေရာမှာသတိထားရမယ်တမာရီကောင်းအောင်မတွေးနဲ့မငေးမရှာနဲ့သတိဆက်ထားရင်အဲ့နေရာမှာပူသဘောတူသဘောတွေးမှာတွေးမှာရုပ်သဘောတွေးမှာပဲဟုတ်လားနာဒီဝမှာထားမှာရုပ်သဘောတွေးတာမဟုတ်ဘိုက်ကိုကြီးမှာရုပ်သဘောတွေးတာမဟုတ်တကောလုံး everywhere ဘယ်နေရာကြီးကြီးသတိဝရိယတမာရီကောင်းရင်ရုပ်တဘောတွေ့တယ်ခဲ့ဒါဆိုရင်နော်စိတ်ကအာရုံပြည့်တဲ့နေရာမှာရုပ်တဘောကိုတွေ့အောင်ရှာတာရယ်
ကိုထားခြင်းတဲ့နေရာမှာထားပြီးတော့အာထုတ်တာရေဘယ်ဟာကစိတ်တက်တာမလဲဘယ်ဟာစိတ်ပင်မှာစိတ်ကသူ့အာရုံပြုတဲ့နေရာကိုအသာလေးလိုက်ကြည့်ရတာတက်တာပေါ့ကိုယ့်ဘက်ကိုကိုနေရာဒီနေရာမှာအတင်းစိတ်ကိုအာရုံပြုပြီးတော့ကြိုးချီသူခြိထားပြီးတော့လွတ်သွားမှကြောက်လို့တင်းပြဖားရတာတွေလုပ်နေမှာဆိုစိတ်ပင်မှာပေါ့စိတ်ပင်မှန်းရင်တမာတိမရဘူးတော်လားအဲ့တော့ကိုယ်ပေါ်မှာပေါ်တော့ရုပ်သဘောတွေ့ဖို့ခါမိမိကိုမိအာရုံပြုလိုက်ပါနော်အလေးချိန်များဖြစ်တဲ့အနာဒီဝဖြစ်နေဖြစ်မဲ့ဘိုက်ဖြစ်ဖြစ်မဲ့လက်ဖြစ်နေဖြစ်မဲ့နော်ခေါင်းဖြစ်နေဖြစ်မဲ့ကိစ္စမရှိဘူးအဓိကချက်ကမိမိကိုယ်လုံးမှာစိတ်ကရောက်သွားဖို့ပဲလို့တဏှာရောက်မယ်အဲ့တဏှာကိုသတိစက်ထားမယ်အာယုံပြုမယ်တမာတိကောင်းလာတယ်ဘူသဘောတင်သဘောတွေ့ပြီဒါဆိုရင်ကိုယ်ကိုရှုရင်းနဲ့ရုပ်ကိုတွေ့တယ်ကွာနော်ရုပ်တွေပေါင်းစုတာကြတော့နာမည်တစ်လုံးပြောင်းသွားတယ်ခန္ဓာယူဘက်ခန္ဓာခန္ဓာဆိုတာပေါင်းစုပဲဟုတ်ပြီအဲ့တော့ကာယ ानु ပတနာဆိုဒီမှာအခုပြောတယ်ကိုယ်လုံးတာအလုတ်စင်နဲ့ပြောပြသွားတာဒီလိုမှသဘောမပေါက်ပဲဒီလိုမှဟိုဟိုဒီစနစ်မကျလို့ရှိရင်အဲ့နေရာစမှာတာဟာအဲ့နေရာစမှာကတော့ထားပါကိုလေးချင်းများရနာသီဝထိုင်နေထားပိုက်ထားနေထားနော်နာမှုကိုစိတ်ကရောက်သွားနေထိုင်နေထားဘယ်နေရာပဲရောက်ရောက်အဲ့ရောက်တဲ့နေရာမှာသတိစက်ထားထားတဲ့အချိန်မှာမရှာနဲ့အတွင်းနဲ့ဒါဆိုခဏလေးနဲ့တမာရီရခဏလေးနဲ့တမာရီရမှရုပ်သဘောတွေ့မယ်ဟုတ်ပြီနော်ဒါဆိုရင်ကာယ ानु ပတ္တနာကမှပါကိုအရှုကဖြစ်တယ်ဘလို့တွေ့အောင်ရှုမယ်ဆိုတာကိုပြန်ပြောပြပြီးဖြစ်သွားတယ်နော်ကဲကာယမှာရုပ်သဘောတွေရှိတယ်ကိုလည်းတွေ့ပြီးဆက်ထိုင်တယ်ညောင်းလာတယ်နာလာတယ်ကျင်လာတယ်ကြိုက်လာတယ်ထုံလာတယ်ဘာဖြစ်တာလဲပြောပါဦးဘာဖြစ်လို့ညောင်းလာဘာဖြစ်လို့ကြိုက်လာဘာလို့ကျင်လာဘာလို့ထုံလာဘာဖြစ်လို့နာလာဒါလေးကိုစဉ်းစားနော်ဟာစဉ်းစားနားတယ်နားတယ်နားတယ်နိုင်နိုင်မှနိုင်မှနိုင်မှဘာဘလို့ဆက်မှတ်မလဲနိုင်နားတယ်မှတ်တော့နားတယ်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 မှတ်ကဲပြီးတော့ဘာဆက်လုပ်ရမလဲနားလာပြောက်အောင်စောင့်ပါလားတို့ဘာပြောခဲ့ရနော်ဒီတစ်ပတ်မှာကာယမှာပေါ်သောကာယိကဒုက္ခဝေဒနာဒုက္ခဆိုတာဆင်းရဲတာပေါ့နော်ဆင်းရဲတဲ့ဝေဒနာဆိုတာခုနနာရခြင်းနဲ့ခုနကိုက်တာညောင်းတာဘာဆင်းရဲဆိုဆေးဆင်းရဲတာပေါ့အဲ့ဒါကြီးဖြစ်လာဆေးဆင်းရဲတယ်လीနော်ကြည့်အဲ့ဒါကြီးတွေ့ပြီဘာဖြစ်လို့တွေ့တာတော့ဘာဖြစ်လို့အဲ့နာရကိုက်တာဖြစ်လာတာတော့ဖြစ်လာရင်ပါဠိစံမလုပ်မှာတော့ဒါရေးကြည့်လာပြီနော်ဟလာကုနာကာယမှာတော့လေကာယမှာရုပ်ကိုတွေ့အောင်မရှိတတ်ရင်အစာတွေကမှားပြီရုပ်ဝေနာပေါ်လာပြီဝေနာကြောင့်ဘာမှမသိရင်ဘလို့ဆက်လို့ဘာမှမသိရင်မှားတော့မယ်ဒါဆိုကိုထင်ရကိုလို့တော့မလဲကိုထင်ရကိုလို့တော့မှာကြာဘူးနာဝိုင်းနဲ့လို့တော့မှာဟလာကျွန်တော်တို့ရှင်မှန်းချက်ကပါလေပေးနေရမှာပဲရှိကြည့်ခုနအရှုခံဆိုတော့ပရမတ်သဘောတွေ့ဖို့ပြီးကြည့်တယ်ဆက်တော့အရှုခံမတွေ့ဘဲနဲ့ဘာဝိပဿနာမှမဖြစ်ဘူးအဲ့တော့အရှုခံတွေ့ဖို့ရည်ကြည့်တယ်နာရခြင်းနဲ့ကြိုက်ခဲ့ထုံနေဆိုတာတည်ဒီအစုံကဒီကာယမှာပါရှိတယ်ရုပ်ရှိတယ်ရုပ်ကိုလည်းတွေ့ခဲ့ပြီအခုဆက်ပြီးတော့မလုံးမရှက်မပြင်းနဲ့ထိုင်တဲ့အခါကျတော့ဘယ်သူကမလုံးမရှက်မပြင်းခိုင်းတာတရားပြစရာလားဟုတ်ဘူးဘယ်သူကလဲကိုယ်စိတ်က
ဟုတ်လားကိုယ်စိတ်ကတာကိုမပြင်းမနဲ့ထိုင်လို့မပြင်းနဲ့မပြင်းနဲ့ဆိုစိတ်ကလုံးစော်နေလို့ဟုတ်လားစိတ်ကလုံးစော်တော့စိတ်ကနေပြီးတော့စိတ်လုံးစော်လို့ကြောင့်ပါလိဖြစ်တယ်စိတ်ကစားဝါရောတတ်ဖြစ်တယ်ဝါရောတတ်တွန်းကလှူရှာတော့အပူတွေထွက်လာတယ်အပူတွေကဖွဲ့ပြီးတော့တွန်းကလှူရှာတော့ကိုယ်ကထုံနာခြင်းနဲ့ကိုက်တဲ့နာတွေဖြစ်လာတယ်ဟုတ်ပြီအဲကြောင့်နာရခြင်းနဲ့ထိုက်ခုံနာကိုက်တာတွေဒီကျန်းနန်းကဖောက်ပြန်နေတော့ခုနပူသဘောတွေတင်းသဘောတွေကြောင့်ဖြစ်တာဟာပူရောတင်းသဘောတူသဘောတွေကြောင့်ဖြစ်တာအဲ့တော့နာရာကိုရှုမလားနာရာဒီရှုကံလားပူရာတင်းတာတူတာရှုကံလားပူရာတင်းတာတူတာရှုကံဒါပေမဲ့ကာယကိုရှုခဲ့တော့လို့ပဲချက်ချင်းပူရာတင်းတာတူတာတွေ့မလားတွေ့ပါရင်တွေ့မယ်နာတာပဲရင်တွေ့ဟုတ်ပြီနော်အဲကြောင့်နာရင်နာတယ်မှနာရင်ပူရမှလို့မရဘူးလေနာတာနာတာပဲမှတ်တူရအောင်အဲ့တော့နာတာနာတယ်နာတယ်နာတယ်စမှတ်ရင်ဘာဖြစ်မလဲတမာရီဖြစ်မယ်စိတ်ကတည်းကညင်နေတာဟုတ်နော်တမာရီဖြစ်လာလို့ရှိရင်ဘာတွေ့မလဲရုပ်သဘောတွေ့မယ်ဝဒနာရှိလာတယ်ဟာလာအဲ့တော့နာရာကိုနာရဲနာရဲနာရဲမှတ်နေတဲ့ချိန်မှာတမာရီဖြစ်ဖို့အတွက်ကိုတတိကောင်းကောင်းစက်ထားမယ်တတိထားရင်ထားရင်မှအရေးကြီးတဲ့ချက်ကဘာလဲဆိုရင်မရှာဘူးမတွေးရဘူးမမြော်ရဘူးနောက်တစ်ခုကိုရင်နာမပူလာဘူးမမြော်ရဘူးအဘရောပြောင်းမှာတော့ဘယ်ချိန်ပြောင်းမှာတော့အဲ့ဒါကြီးကိုကြော်ခြင်းပြီးဆိုတော့ကိုအတ္တတွေမထည့်အောင်ယောဂသဘောရှိတော့ကြတော့ဘယ်ချိန်ပြောင်းမှတော့မမြော်ဘူးလေ။ဒါဆိုသူကကိုယ်မှာစိတ်ဆင်းရဲစရာမဖြစ်စေတာဟုတ်။ဒါရတဲ့ခြင်းနဲ့လည်းဖြစ်တော့ကိုယ်စိတ်ဆင်းရဲစရာဖြစ်လာတယ်ဆိုတော့ပျောက်ချင်လာတယ်။ဒါအဲ့ဒါကြီးမမြော်အောင်။ဝေနာမှာတခုစိက္ခန်တခုပိုးလာပြန်အောင်။ဟုတ်လား။သူဘာသူပေါ်ခြင်းပေါ်မယ်ပျောက်ခြင်းပျောက်မယ်။အဲ့ဒါကြီးကိုယ်မတန်းတာနဲ့သူပေါ်တဲ့အချိန်မှာကိုကတတိထားမယ်တမာရီဖြစ်အောင်လို့စိတ်ကိုညည်အောင်လို့ကြိုးစားမယ်ဆိုရင်အဲ့ဒီမှာဇာနန်းနဲ့ပူသဘောတင်းသဘောတူသဘောတွေတွေ့မယ်ဒါကရှုခံမယ်ဟုတ်နော်အဲ့တော့ဝေဒနာမှာရှုခံတွေ့ဖို့တွေ့နေဒီနေ့ပြောပြပြီးအင်းရဲ့တရားကာယမှာရှုခံတွေ့ဖို့တွေ့နေပြောပြတယ်ဒီနေ့လည်းကာယမှာရှုခံတွေ့ဖို့တွေ့နေကိုပြန်ပြီးတော့အကုန်လုံးပေါင်းစုပြောပြပြပြီးဒါဒီနေ့ဝေဒနာရောက်ပြီနာရင်နာတယ်မတုံတုံနဲ့မကျင်ကျင်နဲ့မှတ်တဲ့ချိန်မှာလိုက်နာမယ်စီကနေရှိတယ်။ကာယကိုရှုခဲ့သလိုပဲမတွေးနဲ့မရှာနဲ့နောက်စီကတစ်ခုထပ်တဲ့မမျောနဲ့ဟုတ်ပြီနော်အဲ့ဒါသူစီကလေးနဲ့သွားရင်လွဲတယ်။သူစီကနဲ့သူမသွားဘဲနဲ့နေရင်ကဲဟုတ်ပြီဝေဒနာဆိုခံစားတာခံနေရတာပေါ့အချိန်ပြောရင်ကဲခန္ဓာနဲ့ပတ်သက်လို့ရမယ့်ဆိုရင်ဓမ္မစကလုံးဘယ်နှလုံးလောက်ဒီဝိညာဉ်နဲ့ပတ်သက်လို့ပါလေဝိညာဉ်ကိုခံရပြီးဝိညာဉ်ကဒီခံရပါပြီကဲဘယ်လိုခံလဲခံမုံခံနီးခံမုံခံနီးသူပါတခုလောက်ပြောပါကျွန်တော်အလူတွေတညာဘာမှစဉ်းစားတာနော်ဘာဖြစ်လို့တအားရှုခိုင်းတာဘလို့ရှုရမှာတော့ဘာတွေ့ကြံတော့လဲဘာဘလို့ဆက်လုပ်လဲဒါကကျွန်တော်အမြဲစဉ်းစားကိုကိုယ်တိုင်လည်းစူးစမ်းနေနေချက်ငါဒီစရာတော့တအားဘလို့ရှုခိုင်းတာဘာဖြစ်လို့ရှုခိုင်းတာတော့လူချင်းခင်ရလဲပေးတယ်ရှင်ပြအဲ့ဒါဘာလို့ရှုခိုင်းတာဘာဖြစ်လို့ရှင်မလဲခဏခဏမြေပေါ်ဒီလိုစူးစမ်းရမယ်ကဲဝိညာဉ်ကခံပြီးဘာလို့ခံလဲဘလို့ခံလဲတီးခန္ဓာရှိတယ်အောင်ခန္ဓာရှိတယ်ကြိတ်ခန္ဓာရှိတယ်ဟုတ်ပြီနော်သိချာမှတ်တော့နော်တီးခန္ဓာရှိတယ်အောင်ခန္ဓာရှိတယ်ကြိတ်ခန္ဓာရှိ
ဘာတွေကွာလဲနော်ဝိညာဉ်ပေါ်လာတဲ့တိခတ်မှုရှိတာရှိတယ်အောင့်ခံမှုရှိတာရှိတယ်ကြိတ်ခံမှုရှိတာရှိတယ်ကြိတ်ခံတယ်ဆိုတော့မချိန်မနှက်တဲ့ဒေါသနဲ့ကြိတ်ခံနေတာပေါ့အဲ့တော့ကြိတ်ခံတဲ့လူကတော့မလုံးတာဟုတ်လားတဏှာကြီးပြောင်းနှစ်နာရီပြောင်းသုံးနာရီပြောင်းကြိတ်မိတ်ခံတာတော့မလုံးပါနဲ့စိတ်ပင်မလို့ပါစိတ်ပင်မတမာတိလည်းဖြစ်သတိလည်းဖြစ်သမာဓိလည်းဖြစ်ပညာလည်းဖြစ်ဘာမှဖြစ်ဘူးဟာကြိတ်ခံနေပြီဘာမှဖြစ်ဟုတ်လားကြိတ်ခံတာမလုံးနဲ့ဒါမြင်အောင့်ခံတာနဲ့တိခါနာအတော်များများတော့တိခါမရှိပါဘဲနော်မခံနိုင်တဲ့ခါကျတော့အောင့်ခံရတယ်ဟာတိခါနာနဲ့အောင့်ခံနာနှစ်ခုတော့လောက်ပါတိခါနဲ့အချိန်မှာနော်တိခါနဲ့အချိန်မှာအတိညာဖြစ်အောင်လုပ်ပါဟာပြင်နာနဲ့ပတ်သက်တဲ့ခုနကကျန်တော့ဖောက်ပြန်နေတဲ့ရုပ်သဘောတွေကိုတွေ့အောင်တိခါနေတဲ့အခါလာမှာလုပ်တိမခါနေတဲ့ခါကျတော့ရှင်အောင်ခံရတယ်အောင်ခံရဆိုတာဘာလို့အောင်ခံခိုင်းတာတော့ပြင်လိုက်လို့မရဘူးလားဟုတ်နော်ဒီခံနိုင်တဲ့အတိုင်းတာတဲ့လွန်လာတဲ့နော်ဝေးနာဆိုတာကြက်ကြက်ထိုင်နာပါပဲလေဟုတ်လားတဏှာကြီးထိုင်နာတဲ့တာနဲ့နှစ်နာရီထိုင်နာလဲပိုးနာတာပေါ့နော်အဲ့တော့ပိုးပူပိုးပူလာတဲ့ဝေဒနာတွေကိုအောင်ခံခြင်းဖြင့်ပါရီကြိုးရှိမလဲစိတ်ဓာတ်တွေကြန့်ခိုင်တာနော်ပူထင်ရှားတဲ့ဝေဒနာတွေကိုပူပြီးတော့တတိထားပူကြီးဆိုက်ရတယ်နော်ပူစိတ်ကိုမိမိစိတ်ကိုပူတည်ငြိမ်အောင်စောက်တည်ရတယ်တောက်ခံတဲ့အခါတီးခံတဲ့အချိန်မှာထားရှိတဲ့တတိဝိရိယသမာဓိတက်အောက်ခံတဲ့အချိန်မှာထားရှိတဲ့တတိဝိရိယသမာဓိကပူကောင်းတယ်ဒါကြောင့်တချို့ကဟာတော်တော်မပြေအောင်အောက်ခံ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 တတိယတမာတိကောင်းလာတဲ့ခါမှာဝိညာဉ်ရံညော့ပါသွားတယ်။ဘာလို့တမာတိကောင်းညော့ပါလဲ။ညော့သွားတော့မှပဲဒီဝိညာဉ်ရဲ့ဘာပူတော့တူတော့တင်တော့သဘောတွေကိုသူရှုလို့ရပါတယ်။စိတ်ကတည်ငြိမ်သွားတာဟုတ်။အဲ့လိုမရှုမနဲ့ကြွချောက်လဲအဲ့အေးချမ်းသွားတာကိုသဘောချကြည်နှက်သွားတော့ဟာလားညံမဖြစ်ဖ ೇನೆ အဲလွှတ်ချော်သွားတာလည်းရှိတယ်ကဲထားပါတော့နော်အဲ့တော့ကဝိညာဉ်ပေါ်ရင်တိခတ်မှာတိခတ်နေတော့တိခတ်မှာအောင့်ခံပြပါနော်စိတ်တော်မခံပါဘူးဒါဆိုရင်ဝိညာဉ်ကိုရှုဖို့ရှုနေကြံပြင်းပေါ့ရသွားပြီကြံပြင်းရပါပြီဒါကဒီနေ့ပြေးချင်တာအချက်ဒီနောက်ရကြရင်ဘာပြေးမလဲဆိုတော့အဲ့ဒီဝေဒနာကိုညံဖြစ်အောင်ဘယ်လိုရှိမလဲဆိုတော့ပြင်မယ်။ဟုတ်ပြီနော်။အဲ့တော့အခုကနေ့စနစ်ပြပြီ။ဘာကိုဘယ်လိုရှိမလဲ။ရုပ်ကိုဘယ်လိုရှိမလဲ။ဝေဒနာကိုဘယ်လိုရှိမလဲ။ဘာတွေ့အောင်ရှိမလဲ။ဘယ်လိုရှိမလဲ။အဲရှုလဲရှုလဲရှုလဲနဲ့ညံဖြစ်တာမဟုတ်သေးဘူးနော်။ဟုတ်လား။ဟုတ်လား။ရှုရှုလွယ်သွားတယ်လည်းအများကြီး။ညံဖြစ်အောင်ဘယ်လိုရှိမလဲ။ဒါနောက်တစ်ပတ်ပြောမယ်။ကဲဆွေးနွေးလို့ရပါပြီသိကျင်တာမေးလို့ရပါပြီနော်သိကျင်တာမေးလို့ရပြီမရှင်းလင်းတာပြောလို့ရပြီရှင်းလင်းတာလည်းပြောလို့ရပြီအရင်ကဘက်ကပြောသလိုပဲကိုတွေ့တာပြောခြင်းအပြင်သူများတွေကအားကြမယ်ကိုမတွေ့တာတွေအားပြောခြင်းအပြင်သူများတွေကအပေါ်ရှိတယ်သူကမြောက်မှာနော်အဲ့တော့ပြောပါဘာလေးပြောဦးမလဲဆိုတော့ကြည့်တော့ပါပေါ်လေးတူပြလိုက်အောင်မနော်ဒါအရင်ဟိုတဘက်ကဥမာတဏမကြည့်ရတာလေဝေနာရှုဖို့ရှုနေနော်ဝေနာကိုတိုက်ရိုက်ရှုတာရှိတယ်ခွာပြီးရှုတာရှိတယ်နော်တိုက်ရှုတာရှိတယ်ခွာပြီးရှုတာရှိတယ်ခွာပြီးရှုတာရှိတယ်ဟုတ်ပြီနော်အဲ့တော့ကိုကကတိုက်ရိုက်ရှုတဲ့မျိုးပြောပြနေတာတိုက်ရိုက်ရှုတဲ့အခါမှာပါလို့လေတိခတ်ဖို့လိုတယ်အောင့်ခံဖို့လိုတယ်ခွာပြီးရှိတဲ့ခါကျတော့တိခတ်ပြမှုတော့ခွာလိုက်တာ哦เนาะ
ရှားပြီနော်ကျန်တဲ့နီယာနောက်တစ်ပတ်တော့ပြောပြမယ်နော်နောက်တစ်ပတ်ပြောပြမယ်ဝိညာဉ်ကိုဉာဏ်ဖြစ်အောင်ဘယ်လိုရှုမလဲဘယ်အချိန်မှာတိုက်ရိုက်ရှုမလဲဘယ်အချိန်မှာခွာရှုမလဲဒီလိုလေးတွေတတ်မှနော်တရားအထောက်တာခီးရောက်တယ်ကျွမ်းကျင်တယ်အဖြေတွေ့လွယ်တယ်ဟောဒီနေ့လာတဲ့ဒီလိုရှုညောင်းလိုက်အောက်ခံလိုက်ပြီးပြင်လိုက်ဘာလုပ်တာလဲလို့ကိုကိုမေးတော့ဘာလုပ်နေတာရောဟုတ်လားဘုရားရှင်ကြီးတွားပြီးအညောင်းခံပြီးတော့မခံနိုင်တဲ့ကပြင်လိုက်တာအဲ့ဒါတရားအားထုတ်တာလားကိုကိုပြမေးနော်သူများမြင်မှာတော့တရားအားထုတ်နေတာပေါ့ကိုကဘာတရားမှမတွေ့ပဲထိုင်တာကြီးကတော့တိတ်ပဲတိတ်မရှိကဲပြောကြပါဦးဘာများဆွေးနွေးမှာကျွန်တော်တို့ကတော့အချိန်နဲ့အပုတ်မခံနိုင်ဘူးလူလည်းအစင်းရမခံရှင်းရှင်းပြောတာဟုတ်လားအဲ့ဒါမြန်မြန်မြန်ဖို့ကအရင်မှန်ပါလေမှန်မှန်ကန်ကန်မြန်မြန်ဆန်ဆန်အဖြေပဲလိုချင်တယ်အဖြေကပါလေဝိပဿနာဉာဏ်ပဲဟုတ်လားမှန်မှန်ကန်ကန်နဲ့မြန်မြန်ဆန်ဆန်ဝိပဿနာဉာဏ်ရဖို့ဘယ်လိုလုပ်မလဲဒီ96နိုင်ထိုင်ပြီးတော့ညာကခဏပဲရတော့ဒီတက်စား15မိနစ်လောက်ထိုင်15မိနစ်လို့ညာနဲ့နေတာဆိုကျွန်တော်15မိနစ်ပဲထိုင်ညာဖြစ်ဖို့လိုရမှာဟုတ်ပြီနော်ကဲတော့နီနီလိုက်ဝင်ကိုဖုန်းလေးဖွင့်ပေးလိုက်ပါဦးအဲ့ဒီမှာဒီမဲ့အတန်းမှာတမီဖို့ဝင်ယူတုံးလို့သူ့နာမည်ပေါ်နေပါကြည်ပြီးပြနေပါအဲ့ဟုတ်ကဲ့ဟိုကျမကဒီနေ့မနေ့က၄နာရီလောက်မှာကျမအိပ်ရာထဲမှာနိုးပါတယ်နိုးတဲ့အခါကျမအိပ်ရာထဲမှာခန္ဓာကိုယ်ကိုကျမချိနေတာချိရနေပြီးတော့၄နာရီခွဲတော့တရားထိုင်ရင်စိတ်ပေါ်လာတဲ့အတွက်ကြောင့်မလို့၄နာရီခွဲမှာကျမတရားပြင်ပေးထိုင်မှုလို့တရားစမှတ်ပါစထိုင်စတိုင်းတဲ့အခါမှာဝင်နေဖြတ်လို့ခဏပဲရှုပြီးပါတယ်။ဒါမစိတ်ကအတန်မတည်ကြည်ပြီးတော့ဒီသမာဓိရတယ်ဆိုတော့ကိုယ့်ဘက်ကိုသိပါတယ်။အဲ့တော့ကျွန်တော်ခါစိတ်ကလည်းခန္ဓာကိုယ်ပဲကြည့်ချင်တဲ့စိတ်ပဲကိုဖြစ်နေ။အဲ့ဒါနဲ့ကျွန်မခန္ဓာကိုဟိုစပြီးတော့ချုပ်လိုက်တာ။ချုပ်လိုက်တဲ့အခါမှာအရင်တော့ဟိုမထိုင်ရင်လည်းခြေထောက်တွေခြေပွားတွေပူနေတာမျိုးတွေပါတယ်။မဖြစ်ဘူးဆရာကြီး။မဖြစ်ဘဲနဲ့ตัวปูပြီးတော့ဟိုထင်ရှားရအောင်ချူရမယ်အာယုံနေများပေါ်လာတယ်ပို့ထင်ရှားတဲ့ဟာကိုအာယုံပြုတ်ပါလို့ဆရာကြီးသိနေတာဒီမှာဘယ်နေရာမှာပို့ပြီးတော့ထင်ရှားမလဲဆိုပြီးတော့ကြည့်လိုက်တယ်ပါဘယ်နေရာမှာပို့ပြီးတော့မထင်တာတာလုံးထင်ရှားနေတာမရှိဘူးဆရာကြီးမရှိတော့ဒီနေ့တော့စိတ်ကိုသူဘယ်ဟာအာယုံယူမလဲဒီတိုင်းမဲတည်နေလိုက်မယ်ငါခဏမဟုတ်ဘူးသူအာယုံပြုတဲ့ဟာကိုပဲလိုက်ပြီးတော့သတိကမဲဆိုတာစိတ်ကိုချော့ပြီးတော့ဒါပေမဲ့သတိရတော့ပို့တင်ထားပါအဲ့လိုချူချိလိုက်တဲ့အခါမှာဒီစိတ်ကတကူလုံးချုံပြီးတော့ပထမသူကြည့်နေကြည့်ရနေတော့ဒီအောက်ပိုင်းကခြေထောက်တွေခြေတလုံးတွေမှာပူနေတာတွေတင်းနေတာတွေနောက်ရွှေရှားပြောင်းလဲနေတာတွေကိုစိတ်ကတိနေတိနေတာပဲတိတိနောက်တကဒီထင်ရှားရတယ်သူ့ဘာသူကိုလှည့်ပြီးတော့သူကချူနေအဲ့တော့ကျမကလည်းပထမတော့တိတဲ့တိကိုတင်ပေးတာစိတ်နောက်ပိုင်းကျတော့ကျမအထူးတည်းတင်စရာမလိုတော့ဘူးသူ့ဘာသူကိုစိတ်ကအလိုလိုဒီအောက်ကဒီရုပ်ထဲမှာဖြစ်နေရတယ်စိတ်ကလိုက်ပြီးတော့အကုန်လိုက်ပြီးတော့တိနေတာတိနေတာကကျွန်မအဲ့ဒါ၄နိုင်ခွဲကနေထိုင်တာ၆နိုင်၅မိနစ်ထိအောင်ကျွန်မထိုင်တာတက်တက်တာတာပဲဟိုစိတ်ပြင်ထွက်တာတော့နှစ်ခါသုံးခါလောက်တော့ချိန်ပါနောက်တကအဲ့လို
အဲ့တော့တိနေရနေတော့ရခနေပေါ့ဟိုစက်တစ်ခုကိုမိကလောက်ပိတ်လိုက်လို့ရသွားတာမျိုးလို့အဲ့လိုမျိုးနှစ်ခါလောက်ဖြစ်တယ်ရသွားတာဘယ်လိုဖြစ်သွားလဲဘာမှမသိတော့ဒါမှပြီးရင်ပြန်ပေါ်လာတယ်အဲ့လိုမျိုးနှစ်ခါလောက်ဖြစ်ပါဖြစ်ပြီးတော့အဲ့လိုဖြူရင်းနေပဲဒီမှာအဲ့မင်းကပြီးဆုံးပါဟုတ်ကဲ့အဲ့ဒါဒီမှာအဲ့လိုဟုတ်ကဲ့အဲ့လိုသူ့တဘောသူ့ရုပ်ကလည်းသူ့ဘာသူပြီးပြီးတော့ပြတ်မှာပဲနားလည်းလိုက်တိမှာပဲဆိုတော့နှလုံးသွင်းရတာပဲရှိမှာပဲအဲ့တော့ဘာမှမဟုတ်ဝင်မချဘူးပေါ့ဒီတိုင်းပဲကြည့်နေလိုက်တော့မယ်ဆိုတော့အစလေးကစိတ်ကအဲ့လိုပဲထားထားပြီးတော့ရှုပ်ပါဒါပဲအေးတူတူခြားခြားအဲ့လိုနာကျင်ကြိုက်ခဲတာကြီးပါတယ်ဘယ်နာလည်းမဖြစ်ပါဘူးဒီဒီလှုပ်နေတာတင်းနေတာရွေးနေတာခဏကောနောက်ကတော့နည်းနည်းအေးကြိုင်တာမျိုးနည်းနည်းဖြစ်ပါအဲ့ဒါလည်းတိပါရင်ဒါဒီဒီတိနေတာနဲ့အဲ့ဒီရုပ်တွေဟိုဒီလှုပ်နေတာဒီတိနေတာအဲ့ဒီသဘောဟိုတောက်ချောက်ကြီးတိနေတာပဲဘာမှလည်းလုံတိတ်လုံနေရပါနဲ့ဟင်အဲ့လိုဖြစ်ပါအဲ့ဒါအဲ့လိုဖြူမိတာဖြူမိတယ်ဆိုတော့အဲ့လိုလေဟိုစိတ်ကိုဒီတိုင်းပဲထားလိုက်ပြီးတော့သူသူအာရုံပြုတာပဲကိုမရွေးခဲ့တော့ဘူးသူဘာအာရုံပြုမလဲဆိုတာလည်းသိချင်အဲ့လေကြာရင်တိုင်းမဲ့ပထမစောင့်ကြည့်ပြီးတော့စောင့်တော့စောင့်အောင်ပါအဲ့လိုခြုတ်လိုက်တာမာလာမာလာဒါကြီးဆိုင်မမတယ်မမတယ်ခြုတ်ခံတကူပုံမှာထားရှိရမယ့်စိတ်ထားမှန်တဲ့ကြောင့်မလို့ဘာလို့တတိဝိရိယတမာရီလည်းကောင်းတယ်ကိုယ်စိတ်လည်းအေးချမ်းတယ်သဘောပေါက်မှုလည်းရှိတယ်ပေါ့နော်ဟုတ်လားသဘောပေါက်မှုဆိုတာကတော့ရှေ့ပြတာရုပ်သဘောတည်နေတာကနံသဘောဆိုတာလေးကသဘောပေါက်တာနော်အဲ့ဒီအချိန်မှာပါလို့လေအခုလိုအချိန်မှာပေါ့လေဒါဆိုရင်ဂျိုးသဘောလည်းကွာတွေ့လာပြီစိတ်ကတည်တဲ့သဘောလည်းတွေ့လာပြီဆိုလို့ရှိရင်နော်အဲ့ဒီရုပ်ကိုရောစိတ်ကိုရောကိုနှစ်ခုကိုလေအဲဘယ်ဘက်ကိုမှမကန့်ညီပဲနဲ့အဲ့ဒီနှစ်ခုလုံးတည်တိုင်တဲ့အနေအထားမျိုးဖြောင်းကြည့်ပြီနော်အဲ့ဒါကတော့နည်းနည်းထပ်လေ့ကျင့်ရမယ်အခုကပါလို့လေ့ကျင့်တာလဲဆိုတော့ရှေ့ရအာယုရှိကိုလိုက်လိုက်ကြည့်နေတယ်နော်လိုက်လိုက်ကြည့်နေတဲ့သဘောနဲ့ကြည့်တာပေါ့နော်လိုက်ကြည့်တယ်နှလုံးသွင်းမှနဲ့လိုက်ကြည့်တယ်နှလုံးသွင်းမှနဲ့ကကြတော့အေးအေးစစ်စစ်နဲ့ကြည့်လို့ရပါပြီရလာပြီနော်အခုနောက်တစ်ဆင့်ဘာလုပ်မလဲဆိုတော့ကကြတော့နော်အဲ့ဒီအရှုကပဲခုနကတွေ့နေအရှုကနေပဲကိုလိုက်မကြည့်တော့လိုက်မကြည့်တော့ဘယ်နဲ့တိကမြတ်တိသင်းလုံးကြည့်ခုနကလည်းသင်းလုံးကြည့်တာပဲအခုကြတော့ပို့ပြီးတော့နော်အရှုကတစ်ခုခုကိုအယုန်ဒီစာပြူတာလေးကိုအဲဒီဇိုင်းလိုခက်ခွာခွာလေးရတယ်ကြည်ပေးကြည်ပေးမလို့ရှင်ဘာတွေ့မလဲဆိုတော့ပေါ်တာနဲ့တိတာနဲ့ကတစ်ထပ်တည်းတစ်ထပ်တည်းဆိုတော့တွေ့ပါလိမ့်မယ်ဟာအခုတွေ့နေတာလည်းမှန်တယ်ပေါ်တာလည်းတွေ့ပြီစိတ်ကတိနေဆိုတော့လည်းတွေ့တယ်ဒါပေမဲ့ပေါ်ပေါ်ချင်းစိတ်ကဖြစ်တာကိုကမတွေ့သေးဘူးဟာမနပေါ်ပေါ်ချင်းစိတ်ကတိစိတ်ကဖြစ်တာနော်နော်ရုပ်သဘောလေးပေါ်လာလိုက်သိစိတ်တရားတစ်ခုသိဖြစ်လာရုပ်သဘောလေးပေါ်လာလိုက်သိစိတ်လေးတစ်ခုဖြစ်လာအဲ့ဒါကိုတွေ့အောင်ကြိုးစားအောင်မယ်နော်အဲ့ဒါတွေ့ဖို့လည်းမခက်ဘူးမခက်ဘူးခုနလိုတိက္ကမတိလေးပဲနေပြီနော်နောက်တစ်ခုအဲ့ဒါဆိုရင်ဒီရုပ်ချုပ်ဒီစိတ်ပေါ်တာဒီစိတ်ကတိလို့ဒီရုပ်ကိုတွေ့တာဆိုတော့နောက်ညာတစ်ခုထပ်ရမယ်စောစောကရုပ်သဘောနဲ့စိတ်သဘောနဲ့တွေ့တဲ့အခါကျတော့ရုပ်နာကိုတွေ့တဲ့ညာရတယ်အခုရုပ်ကိုစိတ်ကတည်တယ်စိတ်ကောင်းစိတ်ကတည်လို့ရုပ်ကိုတွေ့တယ်ဆိုတော့နောက်ညာတစ်ခုထပ်ရအောင်နော်အဲ့ဒါတွေ့ဖို့ဆိုရင်ဒီအာယုံကိုပဲတိကမှတည်ပြီတိကမှတည်ပြီမတွေးနဲ့တည်ပြောနော်ဒီမတွေးနဲ့စစတွေးတယ်ဒါယူသဘောပဲသူကသူပေါ်တာပဲကငါလူကကြည့်ရမယ်ဆက်မယ်အတွေးတွေပါအခုကြတော့မဟုတ်ဘူးတဲ့တဲ့တည်ဖို့တဲ့တဲ့တည်ဖို့မတွေးရတော့တွေးနေတဲ့တဲ့မတည်တွေးလိုက်တည်လိုက်တွေးလိုက်တည်လိုက်ဆိုတော့နောက်ကတက်လက်တည်နေတာဖြစ်တယ်တွေ့တော့တွေ့တယ်တွေ့တာကိုတွေ့လိုက်တယ်တွေ့တာကိုတွေ့လိုက်တယ်ဖြစ်လိုက်တယ်ဘူးကတော့တွေ့တယ်တွေ့တယ်တွေ့တယ်တည်တယ်ဆိုတဲ့အစားမှာတွေ့တယ်ဆိုတဲ့အကလုံးဖြုတ်လိုက်တော့တွေ့တယ်ဆိုတဲ့အလုံးတစ်ခုဖြုတ်လိုက်တော့နော်တွေ့တယ်တည်တယ်တွေ့တယ်တည်တယ်ဖြစ်အောင်လုပ်ဒါအဲ့လိုတွေ့ချင်းတွေ့တယ်တည်တယ်လောက်လာလို့ရှိရင်ဘာထပ်တွေ့ဦးမလဲဆိုတော့အတွေ့လိုက်တာလည်းမရှိတော့ဘူးတွေ့လိုက်တာလည်းမရှိတော့ဘူးတွေ့လိုက်တာလည်းမရှိတော့ဘူးတွေ့တာလည်းဒါဆိုနောက်ထပ်ညာတစ်ခုထပ်ရအောင်ပေါ်ရတယ်ပြပေါ်ရတယ်ပြဆိုတွေ့တယ်ဟုတ်ပြီနော်အဲ့တော့ဒီကမေတုံမြင့်တောင်အကြံပေးရမှာအခုတွေ့ရှိချက်တွေမှန်နေ
ဒီနဲ့ပို့ပြီးတော့တွေးရှိချက်တွေဉာဏ်နေဖြစ်အောင်ဘယ်လိုလုပ်မလဲမတွေးနဲ့အကောင်းဆုံးကမတွေးဘဲနဲ့တီမှလည်းကတ်ပြီးတော့တီတာတော့နောက်ကလိုက်ပြီးတော့တီတာတော့မလုပ်နိုင်ကိုကတီအောင်မယ်တီအောင်မယ်တီတော့ကြည့်ပါအဲ့ဒါဆိုနောက်ဉာဏ်နေတစ်ခုသုံးခုနှစ်ခုထပ်တက်အားလေးဟုတ်ပြီနော်ရမလားနည်းနည်းလေ့ကျင့်လာလေ့ကျင့်လာရတော့မယ်နော်အခုလောက်ဆိုရင်တော့မနေ့ကရောက်လာပြီလာမှမရောက်လာပြီနော်ရှင်းဆက်သွားဖို့ပဲလိုတော့တယ်အဲ့ဒါရုပ်သဘောနဲ့တီသဘောနဲ့ကိုကသဘောပေါက်လာပြီဟုတ်နော်ရုပ်သဘောနဲ့တီသဘောနဲ့သဘောပေါက်ပြီးတဲ့အခါမှာရုပ်သဘောနဲ့တီသဘောကအပြန်အလှန်ချိတ်ဆက်နေကြတယ်ဆိုတော့တီဖို့လိုမယ်ပေါ်ပေါ်ချင်းပြတ်သွားတော့တီဖို့လိုမယ်ဟုတ်လားနော်အဲ့ဒါဆိုရင်တီရက်ပို့ပြီးတော့ခီရောက်သွားပါလိမ့်ကျေနောက်တက်လူတွေပြောပါအောင်ဆော်ရှိတယ်ပြောလို့ရတယ်အဲ့တော့မိမိကိုအာရုံပြုပါထိုင်လဲအာရုံပြုလို့ရတာပဲလမ်းလျှောက်လဲအာရုံပြုလို့ရတာပဲအိတ်နေလဲအာရုံပြုလို့ရတာပဲရေချိုးနေလဲအာရုံပြုလို့ရတာပဲဒီကိုလုံးကြီးမှာအာရုံပြုတာဘာကတ်တာမှလို့လားနော်ဒီကိုလုံးကြီးကိုသတိထားတာမကတ်ပါဘူးအဲ့တော့ပဲသွားရင်လိုင်းဆိုင်တောင်းရင်ကြည်မလိုင်းညာရင်အကုန်လုံးအာယုပြုတယ်သတိထားတယ်လို့ခေါ်တယ်။ကာယ ानु ပဒနာတံပါစัญญะအထွေထွေအမှုရာတွေပါ။ဒီထားရှုမှတ်တယ်လို့ခေါ်တယ်။ဒါအရေးကြီးတဲ့ချက်ပဲ။နော်။အဲ့ကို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 အာယုပြုတဲ့အခြေအောင်လုပ်ပြပါ။လုံရင်လုံရင်လုံရင်နဲ့မှသတိသမားကြီးကောင်းလာလို့ရှိရင်ဒီကိုမှဖွဲ့စည်းထားတော့ယူသဘောတွေတွေ့မယ်။ဒီသဘောတွေကသူ့လို့သူ့လို့နေတာတွင်မယ်မမြဲတာတွင်မယ်ကျန်တော့ပေါက်ပြန်လာရင်ဝေဒနာလို့ခေါ်တယ်ဝေဒနာဖြစ်လာရင်ခုနရုပ်သဘောတွေကိုပဲပြန်ကြည့်ရမှာရုပ်သဘောတွေကျန်တော့ပေါက်ပြန်လို့ဒါလည်းကျန်တာဖြစ်တာအဲ့ဒီဝေဒနာဖြစ်လာတဲ့အချိန်မှာရှုမှတ်တဲ့သူကနောက်ထပ်စီကံတစ်ခုထပ်လိုက်လာတယ်မမြော်အောင်နော်ကတော့ပြောင်းပါလေ။ပြေချင်းပြောင်းပါလေ။နာကြီးကဘရောပြေးပါလေ။အဲ့စိတ်တွေမထား။ဟုတ်ပြီနော်။အဲ့တော့သူစီကန်းနဲ့သူသွားမှသူစီကန်းနဲ့သူပါမှ။နော်။ကျွန်တော်ညာအထုတော့လာလူတိုင်းပါပဲ။ဝေနာရောက်ရင်တွက်ချပါလားဖြစ်တာပဲလေ။နော်။အဲ့တော့မျိုးစုံလို့ကြည့်တယ်မျိုးစုံစမ်းသပ်ကြည့်မြောက်ဖြေမြောက်နော်ဖြေမြောက်လွှတ်ချော်တယ်တက်မလို့လွယ်လွယ်သွားလိုက်တက်မလို့လွယ်လွယ်သွားလိုက်အဲ့တော့ဆရာတော်ကြီးတို့သျှောက်ရွှေဦးမင်းဆရာတော်ကြီးဆရာတော်ကြီးဒီလိုပဲပြီးတော့မျိုးစုံလျှောက်လို့ကြည့်တယ်ခုဖြစ်တိုင်းလည်းအကုန်လုံးပြောပြတော့ဆရာတော်ကြီးဆရာတော်ကြီးရတခုတစ်ခေါက်မှပြောလိုက်တယ်ဖြစ်အောင်လည်းမလုပ်နဲ့ပြစ်အောင်လည်းမလုပ်နဲ့ဖြစ်တဲ့အတိုင်းပဲတည်ပါ။အဲ့ဒါကိုအဲ့ညွန်ကြားချက်ကိုပြန်လေ့ကျင့်တာနှစ်ပေါင်းတော်ကြတယ်။ဘာလို့ဆိုလဲကိုတင်ကိုလျှောက်လို့နေလို့ကိုတင်ကိုလျှောက်လို့နေလို့နောက်တော့မှသူပြောတာနဲ့သဘောပေါက်သွားတယ်။အဲ့ဝေနာပေါ်လာရင်တော်တော်များများကပြောက်ချင်တာရှိတယ်ကြော်ချင်တာရှိတယ်အဲအဲ့ဒါအဲ့စိတ်ဝင်ကိုမှားပြီအဲကြောင့်တရားမိတ်ဆွေကိုအဲ့စကန်းချက်လေးတိုင်းနာမဲ့ချက်လေးထည့်ပေးတာအဲ့တော့ဝေဒနာနုပဒနာဆိုတာဘာလဲအလွယ်ဆုံးနားလည်အောင်ပြောရင်သူ့သဘောပေါက်အောင်ကြည့်တာပဲဟာသူ့သဘောပေါက်မှညာဖြစ်တာအဲ့တော့သူ့သဘောပေါက်အောင်ကြည့်တဲ့အခါမှာသူ့ပျောက်ချင်တဲ့စိတ်နဲ့ကြည့်ရင်မရဘူးဘလို့ဟမ်သူ့ကြော်ချင်တဲ့စိတ်နဲ့ကြည့်ရင်လည်းမရဘူးနာယီဖြစ်ချင်တဲ့စိတ်နဲ့ကြည့်လို့လည်းမရဘူးဟာချိန်မိခံနေလို့လည်းမရဘူးအဲ့တော့သဘောပေါက်အောင်ကြည့်ဖို့ဘာလို့လဲတတိလို့လဲဝရိယလို့လဲသမာဓိလို့လဲနော်
အပြင်အဲ့ပျောက်ချင်တာဘာဖြစ်ချင်တာညာဖြစ်ချင်တာဆိုစိတ်တွေတကူမှမထည့်ရအောင်အဲ့ဒါမှသဘောပေါက်သူပြတဲ့အတိုင်းထိုင်ကြည့်နေအဲ့ဒါသဘောပေါက်လိမ့်မယ်သဘောပေါက်သွားလို့ရှိရင်စောစောတော့ဉာဏ်ဉာဏ်တနာဒုက္ခဆင်းရဲဖြစ်စေတဲ့ဝေဒနာဆိုတဲ့ဟာကြီးရတကယ်တမ်းကျတော့အဲ့လောက်ကြီးစူးစူးဘောဒုက္ခပေးတာမဟုတ်တွေ့လေစူးသွားစို့ကိုခံနိုင်ရှိတယ်ပေါ့နော်ခံနိုင်ရှိတာလူကလည်းအထိုင်များလာရင်အကျင့်များလာရင်ခံနိုင်ရှိတယ်လို့စိတ်ကလည်းသူ့သဘောပေါက်သွားတဲ့ခါကျစိတ်ကခံနိုင်ရှိပါတယ်ဒါဒါတိတ်တုံလို့ဆရာမလို့သူပြတာချီအောင်မယ်ဟာသူပြတာချီအေးစေပဲဆိုတော့သဘောပေါက်ပါတချို့အထိုင်များလာတော့အကျင့်များလာတော့တနအိထိုင်ရနေနိုင်ဘူးတူထိုင်နောက်နိုင်ဘူးတူထိုင်နောက်နိုင်ထိုင်သုံးနိုင်တယ်နေနိုင်တယ်ဒါကကိုကကိုခန္ဓာကြီးရနော်ကိုခန္ဓာကြီးရခန္ဓာကြီးရှိတာလားဆိုတော့စာအိတိထိုင်နေလို့နောက်ထိုင်ထိုင်နေထိုင်နေသုံးထိုင်နေလေးထိုင်နေခါလာအဲဒါကတော့ကြာကြာထိုင်ခြင်းအတွက်အထောက်အပံ့ပြုတယ်ကောင်းပါတယ်ဒါပေမဲ့အဲ့လောက်နေရနေတော့မရဘူးဝေဒနာကိုသဘောပေါက်မှသာလေပေါက်တဲ့အစီကိုသွားမယ်။လမ်းဆုံးကအဲ့ဒါပဲ။ဝိညာဉ်သဘောပေါက်အောင်။ဓမ္မသာလည်းဝိညာဉ်ဥပ္ပတနာဖြစ်တယ်။ဓမ္မသာလည်းဝိပဿနာဖြစ်တယ်။ဝိညာဉ်သဘောမပေါက်ဖဲနဲ့ထိုင်ရင်ကတော့အဲသမာဓိလည်းဖြစ်ခြင်းဖြစ်မယ်။ဗုဒ္ဓိလည်းဖြစ်ခြင်းဖြစ်မယ်။တတိလည်းဖြစ်ခြင်းဖြစ်မယ်။အမသဘောပေါက်တဲ့အစီသွားပါ။နော်သဘောပေါက်မှသာလည်းကျွန်တော်တို့ရဲ့ဒီမှန်ချက်ကပြည့်သွားတာ။အဲ့တော့ထိုင်နေတဲ့လောက်ထိုင်မှာတိခဏနေတဲ့လောက်တိခဏမှာသဘောပေါက်အောင်အထုပ်ပါဒါဝေဒနာနဲ့ကာယနဲ့ကကိုယ်မှာဖြစ်တဲ့ဝေဒနာနဲ့ကိုယ်မှာဖြစ်တဲ့ရုပ်နဲ့ကတဆက်တည်းပဲသဘောတရားအတူတူပဲနော်အခြေခံသဘောတရားအတူတူပဲဟဲ့လားတူတူပဲထားရှိရမယ့်စိတ်ထားကနည်းနည်းလေးပို့ပြီးတော့အဲဝေဒနာနဲ့ပတ်သက်လာရင်ပို့ပြီးတော့ဂရုစိုက်လာတယ်ရုပ်ကိုကြည့်တော့လောက်ကြီးတိတ်ဂရုစိုက်ရမလို့ဘူးဘာလို့သူကကိုယ်မှာစိတ်ဆင်းရဲစရာမပေးသေးတာစိတ်ဆင်းရဲမပြီးတော့ကိုယ်လည်းတသက်သာသာပဲထိုင်ကြည့်နေပြီဝေဒနာလည်းဖြစ်လာအောင်ကိုယ်စိတ်ဒုက္ခပေးလာရဲကောင်အဲကြတော့ကိုယ်စိတ်တည်နေဖို့တော့ရည်ကြီးလာစိတ်မတည်ငြိမ်ဘူးဘာမှဆက်လို့မရဘူးဟုတ်လားကြည့်ပြောပါဦးပြောပါလူဒီမှာ150တောင်နားထောင်တာပြောလို့မရှိဘူးအကုန်လုံးရှိတတ်သွားကြပြီလားဒါမှမဟုတ်တရားမှမရှိတတ်ကြသေးဘူးလားဒါမှမဟုတ်ကိုထင်ရကိုရှိမလားဟုတ်ပြီဒေါ်ကြီးရီဝင်းတို့ဒေါ်အောင်ကိုအောင်နိုင်ဝင်းတို့ကိုအောင်နိုင်ဝင်းဖုန်းပွင့်ပါပြီပြောရရဆရာကြီးရှင်ဟိုတခုလောက်ပါရှင်မေးတဲ့မေးခွန်းများအဆင်မပြေရင်ခွင့်လွတ်ပါရှင်ဟိုတခုကလေးစတက်ပါလေးဟိုမရှင်းဖြစ်နေဆရာကြီးဝေဒနာကိုဆရာကြီးအောင့်ရှူဆိုတော့အောင့်ဆိုရဲရှူတဲ့နေရာမှာမကျင်တဲ့စိတ်ကလေးများရောနေမလားပါဆရာကြီးအဲ့ရမှာတိတ်မရှင်းလို့ပါရှင်နော်သူကတီးခံပြီးတော့ရှူရင်းရနေပြီးတော့တိကနဲ့အတိုင်းရလွန်လာတာနဲ့မချင်းနဲ့စစ်ကပေါ်လာပြီဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့ရှင်ဟုတ်ကဲ့ရှင်မချင်းနဲ့စစ်ကစောက်နော်မချင်းနဲ့စစ်ကအများလာတော့မှတကကြိတ်ပြီးတော့ရှူကြတာဟုတ်နော်အဲ့တော့ဟုတ်ကဲ့အောက်ခံတဲ့အချိန်မှာဘာဒီအောက်ခံလဲဆိုတော့အဲ့မချင်းနဲ့စစ်တူလေအောက်ခံတော့ဒါဟုတ်ကဲ့ပါနော်အာဒီဟာကမချင်းမနာမဖြစ်တဲ့နဲ့ကိုယ်စိတ်လေးကိုအေးစေးကြည့်မယ်ဒီဝိညာဉ်ပေါ်ပေါ်တော့ခိုက်လေးမှာဘုရားသဘောပေါက်တယ်နော်သူပြလို့ပြတာသူ့သဘောပေါက်မှာဆိုတော့ရှင်ကိုညာနေဖြစ်မယ်အဲအဲ့လိုလေးပေါ့နော်အဲအဲ့ချင်းဟုတ်ကဲ့ဆိုင်ဟုတ်ကဲ့အဲ့လိုဆိုင်အဲ့လိုနှလုံးသွင်းရမှာပေါ့နော်ဆရာကြီးကအဲ့ချင်းနှလုံးသွင်းရမှာနှလုံးသွင်းရမှာနှလုံးသွင်းရမှာဟုတ်တယ်အဲ့ဒီစကားကိုခုနကမထင်ဘူးအခုမေးတော့မှဖြစ်တာပေါ်လာတာဟုတ်ပြီဟုတ်ကဲ့ပါဆိုင်ဟုတ်ကဲ့ဒီခံတဲ့အချိန်တော့နှလုံးသွင်းသိမလို့သေးဟုတ်လားဟုတ်ကဲ့ဆရာအတူတူတိကျပြောအောင်ခံတဲ့ချိန်မှာနှလုံးသွင်းလူလာအဲဒီချက်ကရေးချက်နော်ဒီဒီမေကုန်းနဲ့ဒီပြေလျာသူကမေးစရာမေးနေတာမေးစရာပဲဖြေသွားတာတော်တော်ကောင်းတယ်နော်ဟုတ်ကဲ့ပါဆရာရှင်နော်ဟုတ်ကဲ့
အဲ့လိုရောကျေးဇူးပါရှင်ဆရာဟုတ်ကဲ့ပါထည့်မယ်ဟုတ်ပြီဟုတ်ပြီဟုတ်ကျေးဇူးပါရှင်ဆရာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါကိုအောင်နိုင်ဝင်းပြောလို့ရပါပြီပြောဖို့မရှိတော့နဲ့ကောင်းအောင်နေမယ်ချက်ပေါက်မှာမေးလဲရတယ်နော်ချက်ပေါက်မှာဒီမှာဘူရာတင်းတာဖြစ်စေဟုတ်ပြီဒီမှာခုနကမေးတာတွေဖြေထားတာတွေအများကြီးကိုအောင်နိုင်ဝင်းဖုန်းလေးဖွင့်ပေးလိုက်ပါဦးတွေ့ရင်ရှာရင်ပြစ်စုပ်ပါမတည်တော့ဘူးဟုတ်တယ်ဟုတ်တယ်ဆရာကြီးရှင်ကောင်းနိုင်ဝင်းနဲ့မမိမိခင်ရကျွန်တော်တို့ကဒီမြန်မာနဲ့အတူတူတရားထိုင်လို့ပါဆရာကြီးရှင်အတူတူပါပဲရှင်မိတာဟုတ်ပြီဟုတ်ဒီမှာစာနာမည်ကောင်းနိုင်ဝင်းပေါ်နေလို့ယောက်ယောက်ျားသာမထွက်လာလို့မေးကြည့်တာဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်အဲ့တော့အားလုံးခြုံကြည့်ရင်အရှုကမှန်ဖို့လိုတယ်စိတ်ထားမှန်ဖို့လိုတယ်နော်အရှုကံကတော့မှန်တော်လေးပဲစိတ်ထားကမမှန်ဘူးဆိုလို့ရှိရင်လည်းအပြည့်မရအောင်စိတ်ထားဆိုတော့လည်းခုနရုပ်ကိုရှိတဲ့စိတ်ထားနဲ့ဝေဒနာကိုရှိတဲ့စိတ်ထားနဲ့ကတော်တော်လေးစိတ်ထားရနော်ထားရှိရမယ့်စိတ်ထားအစ်င့်မြင့်လာတွေ့ရလိမ့်မယ်စိတ်ထားမတူတာမဟုတ်ဘူးနော်ရုပ်ကိုရှိတဲ့အချိန်မှာထားရှိတဲ့စိတ်ထားမှာဝိညာဉ်ရှိတဲ့အချိန်မှာဒါရှိတဲ့စိတ်ထားကထပ်ပူလာတာ။ခုနကနှလုံးသွင်းလေးတွေထည့်ရတာတို့နော်။ပျောက်ချင်တဲ့စိတ်တွေမထားရတာတို့မျောတဲ့စိတ်တွေမထားရတာတို့။တရားအထုတဲ့အချိန်မှာအရှုခံလည်းမှန်မှုအရေးကြီးလို့မိမိစိတ်ထားလည်းမှန်မှုအရေးကြီးတယ်။အခုတော်တော်များများလွဲချော်နေတာအဲ့နှစ်ခုပဲ။တချို့ကအရှုခံမမှန်ဘူး။ဒါရှိရှုနေမှာဘူးမသိဘူး။ကြားလား။ဝိဒနာရှိကမဟုတ်ဘူးမဖြစ်ဘူးဟုတ်လားဘာလို့ရှိနေမှလည်းမသိဘူးတချို့ကစိတ်ထားမဖြောင်းမတန့်မမှန်ကိုအတ္တတွေကိုထားရှိရမယ့်ကြီးမန်းချက်ပေါ့ထားရှိရမယ့်ကြီးမန်းချက်ကတစ်ခုပဲရှိတယ်ဝိကာယပဲရှိရှိဝိညာဉ်ပဲရှိရှိစိတ်ပဲရှိရှိဓမ္မပဲရှိရှိသူ့သဘောပေါက်အောင်ရှိအောင်ပါပဲနော်သဘောပေါက်အောင်ရှိမယ်ဆိုတော့စိတ်ထားမထားဘဲနဲ့အပြောင်းအောင်ရှုမယ်ကြောအောင်ရှုမယ်အချိန်ပြည့်အောင်ရှုမယ်စသဖြင့်အခြားစိတ်ဓာတ်တွေပါလာလို့ရှိရင်အရာကလွှဲချဖို့တည်ကြပါပြီ။နော်။ဟုတ်ပြီနော်။အဲ့တော့တတိပဋ္ဌာန်ဒါမှဝိသဒနာဒါမှအနုပဒနာအဲ့ဒါမှမဟုတ်ဝိတုဒ္ဓိမက်အမမဘုဇင်မက်ကင်ကြိုက်တဲ့စကားလုံးနေတာတော့အဖြေရပါလေသဘောပေါက်ဘူးဟုတ်လားသူ့အကြောင်းသဘောပေါက်မှတော့သူကထင်နေတဲ့ဒီကိုယ်လုံးဒီခန္ဓာဒီစိတ်ဒီကိုယ်ကြီးကအရင်ကထင်ရတတ်ခဲ့တာငါကိုယ်ငါဥစ္စာအခုကြည့်ရင်ကြည့်ရင်ကြည့်ရင်တော့အာငါနဲ့ဘာမှမဆိုင်တော့ပါလားသူ့သဘောတသက်ပါလားဒါပထမဆုံးသဘောပေါက်မှာတစ်ချက်နော်အဲ့လိုသဘောပေါက်ဖို့ကခုနလိုအရှုခံလည်းမှန်မယ်ရှုစိတ်လည်းမှန်အရှုခံနဲ့ရှုစိတ်မမှန်မယ်နဲ့ဘာမှသဘောမပေါက်ဘူးလူတယောက်ကသူဘယ်လောက်ပဲသဘောပေါက်တယ်လို့ဘယ်လိုပဲပြောပြောသူဘယ်လိုရှုလဲဘာရှုကောင်တွေ့လဲဘယ်လိုစိတ်ထားလဲပြန်ပေးလိုက်ရင်သူကြားဘူးနားဝနဲ့သဘောပေါက်တာအထင်နဲ့သဘောပေါက်တာဟုတ်လားတကယ်သဘောပေါက်တာမဟုတ်ဖြစ်တယ်တကယ်သဘောမပေါက်ပြီးဘာညာမှမဖြစ်ဘူးဟုတ်လားနော်အဲတကယ်သဘောပေါက်ဘူးကဒီအရှုခံနဲ့ဒီရှုစိတ်နဲ့ဟာအဓိကချက်ကြပါလေကျွန်တော်တောက်လျှောက်ဒီဇွန်းမှာပြောလိုက်တာဒီအရှုခံနဲ့ဒီရှုစိတ်ကိုပဲဖျက်ပြလာနော်အဲတော့ဒီကတချို့လည်းမေးကြတယ်ဘာနီးလဲဟာလဲဒီလားစွန်းလုံးလားမာစီလားမိုးကုတ်လားတဲင်းလားပါနီးနဲ့ပြတာနော်ပ
ဘာနီးလဲလို့တော့ကိုလည်းနာမည်မတက်တာဘူးဒါမဲ့ဘာကိုဘလို့ရှိရမှာဆိုတော့အဲ့ဒါကိုပဲသင်ပေးနေတာနော်ဘာကိုဘလို့ရှိရမှာတခြားခြားအဲ့လိုနာမည်တက်ထားတဲ့နီးတွေအကုန်လုံးကလည်းဝိပဿနာအရှုခံကိုတွေးဖို့လိုတယ်ဝိပဿနာအရှုခံကိုကျုပ်ဘုံရှုနေနီးစနစ်တွေပေးတာပဲဖြစ်တယ်ဘာလို့ဘလို့ရှိမှလဲဆိုဘာလို့ဆိုတော့ခန္ဓာပေါ့ပြောရရင်တော့ယောက်ခန္ဓာနာခန္ဓာဘလို့ရှိမှလဲဆိုယောနိသောမနတိကာလရှိမှာပေါ့ဟာအဲ့တော့ခန္ဓာတို့အောင်ဘလို့လုံးလဲယောနိသောမနတိကာလဆိုတော့ဘာလဲဒီချက်ဒီကံကြီးမှာဒီဖြစ်ရမှာလीဟာစာတတလူတတအလုတတထားလို့ကတော့ဘယ်တော့မှဖြစ်ပြရစာရဲ့ဆိုလို့ရင်တလုံးခန္ဓာဆိုတဲ့စကလုံးတလုံးအဘာလဲကခန္ဓာကနဇဘာလေဘလို့တွေ့အောင်လုပ်မလဲအယောနိသမကေကဇဘာလေဘလို့ဖြစ်အောင်ထားမလဲညာဟိုးနေရာလေးပြောလေယုံကြည်ချမ်းမစိတ်ဖြောင်းစွာနော်မှန်စွာအထုံနံနဲ့ရုပ်ကိုဖြစ်ချုပ်ညာမြေဒီငါးရဲ့မှန်ကြွယ်ဒီမဲ့ရာကြောင့်ရေးကြီးဆုံးချက်ကစိတ်ဖြောင်းစွာဖြောင်းမတဲ့စိတ်ဓာတ်တာနော်နောက်ဟိုဘာလဲရှိပါရဲ့ဒူတော်စိကမြတ်တရားနာနော်တပူရတာတန်တေဝဓမ္မတဝနာကလာတော့ပါလေယောနိသောမနတိကာရအဲယောနိသောမနတိကာရအရေးကြီးဆုံးပါကြပြောပါအောင်တော့နန်းသူစာပြာဟိုဝေဒနာကိုရှုတဲ့နေရာမှာလေဟိုကိုမာဖြစ်တဲ့ကာယကဒုက္ခကိုကြည့်တယ်ဆိုတော့အမနာတယ်ဆိုရင်နာတယ်နာတယ်ပေါ့နော်အဲ့ဒါကိုကြည့်တဲ့နေရာဟိုနာတဲ့နေရာကိုအာယုံပြရမှာလားကိုယ်စိတ်ထဲမှာခံစားနေရတဲ့ဟာကိုအာယုံပြရမှာအဲဟုတ်တယ်ဒီမိကုံကောင်းတယ်ထင်ရှားရအောင်ပြရမှာနော်ရအောင်ပြရမှာဟာနာတော်နာတာစထင်ရှားနာတော်ကြည့်နေကြည့်နေနာရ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 မှာသတိဖြစ်အောင်လုပ်မယ်နာရမှာသမာဓိဖြစ်အောင်လုပ်မယ်နာရမှာပူသဘောတွေ့အောင်လုပ်မယ်ဒါဆိုရင်နာရတဲ့ဘက်အချမ်းမှာအရှုခံတွေ့ပါပြီအဲတကယ်ကအဲ့လိုရှုရင်ရှုရင်နဲ့နော်နာရတဲ့ဘက်မှာသတိဒဝရိယတို့သမာဓိတွေထားလို့အဆင်မပြေဘူးတတိယတမာတိထားလို့အစင်မပြေဘရောမလိုက်ရှုကမတွေ့ဘူးကိုပူသောတင်းသောမတွေ့ဘူးသို့တော်လည်းပဲကိုယ်စိတ်ထဲမှာဒီခြေရနာနေတာကိုမချိနဲ့တဲ့စိတ်တွေဖြစ်နေတယ်ဆိုရင်မချိနဲ့တဲ့စိတ်ကိုရှုပါဟာလားမချိနဲ့တဲ့စိတ်ကိုရှုပါပျောက်ချင်နေပျောက်ချင်နေစိတ်ကိုရှုပါနော်အဲ့တော့ကိုမပါကိုမပေါ်တဲ့နာရကျင်နာလည်းစိတ်ကိုဆင်းရဲစေတာပဲအဲ့တော့စိတ်စဉ်းရတာတို့လို့ရှိရင်လည်းစိတ်မှာဖြစ်တော့ဝေဒနာကိုတွေ့တာပဲအဲ့တော့ဝေဒနာဆိုတဲ့စကားလုံးကအဲဟိုနေရာလဲဦးစင်းနေနဲ့ဇွန်နေဖြစ်တယ်စာလူပြောတော့ဝေဒနာသာစေတသိက်အဲစိတ်နဲ့အတူဖြစ်စိတ်နဲ့အတူချုပ်စိတ်နဲ့မရတူစိတ်နဲ့ဝတ္ထုတူအဲတကယ်အာထုရကကျတော့ကိုမပေါ်တာလဲဝေဒနာစိတ်မှာပေါ်တဲ့စေတသိက်ကမှဝေဒနာဖြစ်တဲ့ကိုမပေါ်တဲ့နာရဝေဒနာမဖြစ်ဆိုတော့အဲ့မှာပရိပက္ခတွေဖြစ်ချာရောညာအဘိဓမ္မာကညီညွတ်တာကစိတ်ရဲ့စိတ်မှာဖြစ်တော့ဝေဒနာသောစိတ်မှာဖြစ်တော့ခံစားမှုဒါမဲ့ဘုရားရှင်ကိုရမကြီးခေါ်ခဲ့တဲ့တုတ်တန်တွေမှာအများကြီးမှမှာကကိုမပေါ်တဲ့ခံစားချက်တွေကိုလည်းခုနနာကျင်ခိုက်ခဲတာတွေကိုလည်းဝေဒနာဆိုတဲ့စကားလုံးနဲ့ပဲသုံးသွားတယ်အဲဝေဒနာဆိုတဲ့စကားလုံးကအဘိဓမ္မာမှာသုံးရင်2မျိုးပရိပက္ခစေတသိက်ဆိုတာဒီပဲတုတ်တာမှာသုံးရင်ကိုမပေါ်တာလဲဝေဒနာလို့သုံးတယ်စိတ်မှာပေါ်တာလဲဝေဒနာလို့ပေါ်သုံးတယ်ဟာအဲ့တော့ကိုမပေါ်တာကိုလဲဝေဒနာဆိုတော့ကောင်းကြအောင်ပဲရှုပါစိတ်မှာပေါ်တာလဲဝေဒနာဆိုတော့ကောင်းကြအောင်ရှုပါဟာအဲ့တော့နှစ်ခုလုံးကိုဘယ်ဟာဘယ်ပြပြထင်ရှားအောင်ရှုရဆိုရင်ဝေဒနာမျိုးပတ်ဖြစ်ပါလေဟုတ်နော်ဆရာကြားပါလားရှင်โอเคကြားပါတယ်ဆရာစိတ်မှာပေါ်တဲ့ဝေဒနာကိုကြတော့ဟိုစိတ်ခံစားမှုကြောင့်ဖြစ်ပေါ်လာတဲ့ဝေဒနာကိုကြတော့ဘယ်လိုထိန်းရမှာပါလဲရှင်ဆရာသူကထိန်းမှုမို့လေသူဖြစ်တဲ့အချိန်မှာသတိထားเนาะသတိထားမကျင်တဲ့စိတ်နဲ့တဲ့စိတ်ဒီနှစ်ခုဖြစ်များတော့ဥပိ္ပကစိတ်ကတော့ဒီကမထားကြဘူးလေဥပိ္ပကစိတ်ကတော့တော်လီရင်းချက်တော့မှာပါဥပိ္ပကစိတ်ကရှုလို့ရတယ်ပဲချိန်မှာရလဲယုတ်ကိုယုတ်နဲ့ကိုမှာပေါ်တဲ့ဝေဒနာကိုဥပိ္ပခာနဲ့ရှုတတ်သွားပြီဆိုရင်
စိတ်မှာဖြစ်တဲ့ဥပေက္ခကိုရှုတတ်တယ်ဟုတ်ကဲ့ပါရုပ်မှာဖြစ်တဲ့ဥပေက္ခကိုကိုယ်မှာဖြစ်တဲ့ဥပေက္ခကိုဝေဒနာကိုဥပေက္ခမထားတတ်သေးဘူးနဲ့စိတ်မှာဥပေက္ခကိုမရှုတတ်ဘူးစိတ်မှာတင်ရှားတာမကျဉ်းတတ်တဲ့စိတ်ကျဉ်းတတ်စိတ်ကျဉ်းတတ်တဲ့ဘောမကျဉ်းတတ်တဲ့ဘောဒါခံစားချက်လေးဒီပေါ့နော်အဲ့ဒါလေးတွေ့တဲ့အချိန်မှာဘာကိုအရင်ဆုံးသိအောင်လုပ်ရမလဲဆိုတော့စိတ်ဆိုတာဒီမှာတော့သာလူပြောတာစိတ်ကတိတတ်တဲ့သဘောရှိတယ်။အဲစိတ်မှာကတ်နေတဲ့ဝေဒနာအတူဖြစ်တဲ့ဝေဒနာခံစားတဲ့သဘောဖြစ်တယ်။အဲဒါမဲ့ရောပြီးတော့သုံးလို့ရပါလေ။ဒါစိတ်မှာခံစားတဲ့ဝေဒနာတွေကပေါ်နေပါလား။နော်ဘူအာကြိုက်သဘောလေးအကြိုက်တဲ့သဘောလေး။နောက်တစ်ခုဘာထပ်တွေ့မလဲဆိုတော့အဲ့တကွာရေးကြည့်တယ်။အဲ့ကြိုက်တဲ့သဘောနဲ့မကြိုက်တဲ့သဘောဖြစ်နေတဲ့အခြေကစိတ်ကတုံ့လုံနေတယ်။မငြိမ်ဘူး။ဟမ်အဲ့ဒါလေးတွေ့တာတွေ့ပါရဲ့ဆရာဟုတ်အဲစိတ်မငြိမ်လာတွေ့ပါရဲ့ဆရာဟုတ်ပြီအဲ့ဒါလေးတွေ့တယ်ဆိုရင်အဲ့ဒါလေးကိုဆက်ရှုအောင်ပါမငြိမ်တဲ့သဘောလေးနော်မငြိမ်တဲ့သဘောလေးကမပြောမကြိုက်ဘူးငြင်းချင်းတယ်ဒါပေမဲ့သူစက်ကြည့်စက်ကြည့်နေမငြိမ်တဲ့သဘောလေးရတယ်မငြိမ်တဲ့သဘောလေးရတယ်ကိုနှိုက်ကိုကကိုမငြိမ်တာတခါထပ်တွေ့ဘူးတော့အဲ့တော့မှဘာသာသူ့သဘောတက်တက်ပဲဒီသဘောကငါလည်းမဟုတ်ဘူးသူလည်းမဟုတ်ဘူးသူတော့တတ်တယ်ပဲသူကသူပေါ်လာတဲ့သဘောသူကသူမငြိမ်တဲ့သဘောနောက်ဆုံးသူကသူပြောက်ကွယ်သွားတဲ့သဘောအဆိုးမရတဲ့သဘောအဲ့လိုညံနေအစင်းစင်းဖြစ်လာလို့ရှိရင်အဲ့ဒီကနာမငြိမ်တဲ့သဘောတွေကိုဖြည်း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 ဥပ္ပကဖြစ်သွားတာဥပ္ပကဖြစ်မှငြိမ်ခြင်းပြောရတာတယ်နော်ဟုတ်ကဲ့ပါကျောင်းဟိုဟာလေးအဲ့စိတ်နှလုံးပူပန်မှုဖြစ်လာတာကိုကြော်ဟိုတခြားသဘောနဲ့ဆင်ကျင်ပြီးတော့ဖြောက်တာရောမာမာလားရှင်ဆရာမာမာလေခုနကိုမာဖြစ်တဲ့ခါမှာလဲကိုမာမခံနိုင်တဲ့ခါလဲအခြားသဘောကိုကူရတယ်ဒါကနောက်ရကြတော့ပြောမယ်ဒီမှာပါတယ်လीနော်ပြင်တော့ခွာပဲတော့ဒါစိတ်မှာပူပါလာလို့ရှင်တယ်ဒီပူပါလာတာကိုခုနတိုင်းရန်ရှုနိုင်ရူမရှုနိုင်ရင်အာယုံပြောင်းတော့အာယုံပြောင်းလို့ဆိုတာကခုနအခြားနှလုံးသွင်းနေပြောင်းတော့ဟာတန်းနှလုံးသွင်းနေပြောင်းနော်ကျေးဇူးတင်ပါတယ်ရှင်ဆရာပြောလို့ရပါပြီတော့အေးဝင်ဆက်ဟုတ်ကဲ့ဆရာကြားပါလားဆရာဟုတ်ကဲ့ကြားပါတယ်ဟုတ်ကဲ့ပါဆရာဟိုကိုမှာပေါ်တဲ့ဝေဒနာပေါ့နော်ဆရာဟိုနာယူဝဲကြွကြွလောက်ဖြစ်လာလို့ရှင်ဒီလိုခြေထောက်တွေကနာလာတယ်ကျင်လာတယ်ကက်ခဲလာတယ်အဲဝေဒနာကိုပဲတက်တက်ရှုဖို့ကျွန်မကြိုးစားပါတယ်ဆရာတက်တက်ရှုဖို့ကြိုးစားတဲ့ခါကျတော့ဒါဟာရုပ်တွေဖောက်ပြန်တာပဲဆိုပထမတော့နှလုံးသွင်းပြီးတော့လေသူ့သဘောကိုစောင့်ကြည့်မယ်စောင့်ကြည့်ရင်းနဲ့ပဲตู้อ่าวมาปูดาเล่ๆတွေ့ပါတယ်ตู้နေရာเล่ๆတွေ့ပါတယ်ဆရာဒါပေမဲ့အဲ့ဆရာပြောဆိုလို့ปูดาလေးอ่ะဖြတ်ခနဲ့တွေ့လိုက်မရှိလိုက်ตู้လိုက်ဖြတ်ခနဲ့တွေ့လိုက်မရှိလိုက်တော့မဟုတ်ဘဲねปูดาရတဲ့จาကြီးပဲအဲ့လိုဖြစ်ဟိုตู้ดาလည်းအဲ့လိုပဲအจาကြီးဖြစ်နေရနေတဖြည်းဖြည်းย่อจนแล้วย่อตွားလိုက်ပေါ့เนาะအဲ့လိုအจาကြီးဖြစ်ပါတယ်ဆရာအဲ့ဒါဘယ်လိုများဆက်ရှုရပါမလဲဆရာဘယ်လိုဆက်ရှုရမလဲဆိုရင်ตู่เนเน่ปูပြီးတော့ concentrate လုပ်အောင်ပါပေါ့เนาะเนเน่အာယုံစုစည်းပေးရမှာเนาะအာယုံပြတ်နေတယ်ခေါ်တော့အာယုံအပြတ်အောင်အာယုံအဆုပြတ်အောင်လို့ဆို concentration ထည့်ပေးရမှာ concentration ထည့်မယ်တဲ့တဲ့ပေါ်တဲ့ခါမှာတည်လိုက်မယ်တဲ့တဲ့ပေါ်တဲ့ခါမှာတည်လိုက်မယ်အဲတော့အပြတ်တည်ရနေပြီးတော့အဆုတည်အောင်လုပ်အောင်ပေါ့လို့ပြောရအောင်เนาะဟုတ်ကဲ့ဆရာအာယုံမဲ့ထပ်ဆုဆိုင်ရမှာပေါ့အဆိုင်ပြန်အာယုံဆိုင်ပြန်ဟုတ်တယ်အမြဲတမ်းတိုင်းလိုက်အဲ့လိုအကြာကြီးအကြာကြီးပဲပူရတဲ့အကြာကြီးပဲအဲ့လိုဖြစ်နေတယ်လေတမာတိနဲလိုပဲနေတာဟုတ်တယ်တတိနဲ့တမာတိနဲပြီနော်တတိတမာတိထက်တင်ရမှာထက်တင်ရမှာဆိုနည်းနည်းစူးစိုက်မယ်ပူရကွန်စန်ထရိတ်လုပ်မယ်နော်အဓိကတော့ကွန်စန်ထရိတ်ကွန်စန်ထရိတ်ရလာတကားတအားကြီးကတ်လိုက်လို့တော့မရဘူးဘေးဘေးစူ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 းပါနော်စူးစူးနေမှာစူးစိုက်သွားတယ်အဲ့ဒါဆိုရင်ဒါပေါ်တာနဲ့မရှိတာဟုတ်အဲ့တော့မှတွေ့မှာအဲ့မှာတင်မယ်နော်ဆိုတော့အပြဏာကြီးတွေ့တာပေါ်တာနဲ့မတွေ့မရှိတာမဟုတ်သေးဘူးအဲ့ဒါကနောက်ကလိုက်ကြည့်တာပဲဖြစ်သေးတယ်တဲ့တယ်မသိသေးဘူးဘာဖြစ်လို့တဲ့တယ်မသိသေးလဲဆိုတမာရီမကောင်းဘူးနော်တမာရီကောင်းဘူးလို့ပြောရမယ်အဲ့နေရာစူးစမ်းရမယ်ဟုတ်နော်ဒီလောက်လာရင်မစိုးတော်တော်တိုးတက်လာပြီနော်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာဟုတ်စူးစမ်းပါအောင်ဆရာဟုတ်ဟုတ်ကဲ့ဟုတ်ကဲ့
Yes, we know Melu, she did la, she do, eh? Didn't you pure a legal, pia pao me? No, I don't. But I'm out on Georgian Nagana, we put na, shoe mess away, we put na a sugar, so the yoga board, none the balls, do ya. Did I need time and blue lao? Below mum do nine. No? I'm a down a legion mia line on a pure tabu. No? ဘုံမှာမနေသားတာမန်လူတွေအနေသားဆိုရင်เนาะเนาะဝိပဿနာအရှုခံတွေးဖို့အချိန်နည်းနည်းပေးပြီးစောင့်ကြည့်ရအောင်စောင့်ကြည့်တဲ့အခါမှာတတိနဲ့စောင့်တာဖြစ်မယ်ရှာခြင်းပူခြင်းမလုပ်ဘူးတွေးခြင်းငေးခြင်းမလုပ်ဘူးတတိလေးပဲစရိုက်စရိုက်စရိုက်ထားမယ်ဝရိယလေးနဲ့တင်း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 ပေးမယ်ဆိုရင်တမာရီလေးကောင်းလာတော့မှအဲ့အရှုခံတွေးပါလိမ့်ဒါအရှုခံတွေးသားပြီ နော်ရှုခံတွေ့သားရင်သူ့ရဲ့သဘောတိအောင်ပါလုံးလဲအရာကိုပဲတည့်တည့်ကြအောင်တည့်တည့်တိအောင်ဆူဆိုင်ရမယ်နော်သူ့သဘောတွေ့ပြီးဆိုရင်သူ့ကိုအတင်းကမကြည့်နဲ့တော့လိုချင်တဲ့စိတ်တွေမလိုချင်တဲ့စိတ်တွေမရှိပဲနဲ့သူ့ကိုတိကမြတ်တိပဲဒါဆိုရင်ကိုမှာပေါ်တော့ကာယမှာပေါ်တော့ရုပ်သဘောလွယ်လွယ်လေးနဲ့တွေ့ပါ ဝိနာပေါ်လာတယ်။နာကျင်ကိုက်ခဲ့လာတယ်။ဒီတိုင်းမဲ့ရှိပါမယ်။အဲ့ချိန်မှာနောက်ထပ်လိုက်နာမယ်ချက်ကပျောက်ချင်တဲ့စိတ်မျောတဲ့စိတ်ဘာအခြားခြားစိတ်တွေမထဲနဲ့သူ့သဘောတိအောင်ပဲစောင့်ကြည့်တဲ့စိတ်လေးနဲ့တာ။ဒါဆိုရင်ဝိနာရှိတတ်ပါတယ်။တိတ်မခက်ဘူးနော်။ဟုတ်လား။အပူတွေတိတ်မလောက်ပါဘူး။ဟိုအပူတွေရှော့ခိုင်းတာ။နော်အပူတွေရှော့ခိုင်းတာ။ တီတာတကူကလွယ်လို့ကျန်တာဘာမှမလုပ်လို့ရှင်ဝိပဿနာညာဖြစ်တာလွယ်တီတာလည်းလုပ်တယ်တွေးတာလည်းလုပ်တယ်ရှာတာလည်းလုပ်တယ်မျောတာလည်းလုပ်တယ်စဉ်းစားတာလည်းလုပ်တယ်ဆိုရင်ဝိပဿနာရှိတာဖြစ်ဖို့ခဲရင်နော်ဝိပဿနာရှိတာဝိပဿနာညာဖြစ်မှသာလျှင်ကျွန်တော်တို့တွားခြင်းနဲ့ဟုတ်လားသူ့သဘောတည်းတည်း ဒုက္ခဆင်းရဲတက်တက်မမြဲတာတက်တက်ဆိုတဲ့သဘောတွေတွေ့ကောင်းပါတယ်။ကဲကိုမျိုးခိုင်ကိုမျိုးခိုင်ဒီကောင်းပါလား။ကျေးမင်္ဂလာပါဆရာ။ဒီကောင်းပါလေဗျ။ဟုတ်။ကောင်းပါလား။ဘယ်နဲ့ရက်ခံလဲ။ဆရာကျွန်တော်ဘာမှမဖြစ်ဘူး။အဲဒီတိုင်းပဲကိုယ်အိမ်မှာဟုံးကွာရန်တီးနေပဲ။နေနေလူကတော့လူကောင်းပဲ။ဘယ်လို့မှလည်းပြဿနာမရှိအောင်ဆင်းလဲလုံးဝမကြောက်ဘူး။ တော်တော်လေးတော့ပို့ပါပါရှိပါတယ်ဟုတ်ဆက်ဟွာအဲဒီကဝေဒနာနဲ့ပတ်သက်ပြီးတော့ပြောတော့ကျွန်တော်ကြတော့ဆရာကြီးပြောတဲ့အချိန်မှာခန္ဓာကိုယ်မှာဖြစ်တဲ့ရားတဲ့ဝေဒနာတွေကိုနှလုံးသွင်းပြီးတော့နေတာပေါ့ဆရာရေနှလုံးသွင်းပြီးနေတော့တေချာတတိနဲ့ရားတဲ့နေအောင်ဆက်ချက်မကွာလေးစိုက်ကြည့်တဲ့အချိန်မှာရားတယ်ဆိုတဲ့ဟာကတော့ မရှိတော့ဘူးလို့ဖြစ်သွားပြီးတော့လောလောဆယ်ဟာဥပိ္ခာဝေဒနာသဘောမျိုးတော့နံပါတ်1ရောက်သွားတာကိုတွေ့တယ်ဗျာဒါတဏီပေါ့နော်ဆရာနောက်တဏီကတော့ဆရာဟိုနေရားတဲ့နေရာကိုရားတဲ့အတိုင်းနေပဲဒီတိုင်းနေပဲသူ့သဘောဆိုပြီးတော့ကြည့်တဲ့ဟာကထက်ချက်မကွာမကြည့်ပဲနဲ့ရားတဲ့သဘောသဘောပါလေးကြည့်နေတာဒါတွေကပြောင်းလဲနေတာကိုတွေ့တယ်ဆရာဒီနဏီဆိုလို့ရှိရင်ဘယ်နည်းမှမှန်ပါလဲဆရာနဏီလု
ာတတိပူကောင်းတယ်နော်တကုတ်ကိုစူးစူးဆက်ဆက်ကြည့်တဲ့အခါမှာတမာတိပူကောင်းတယ်နော်ဟုတ်ကဲ့ဆရာဟုတ်လားအဲ့တော့တကယ်မမြင်တဲ့သဘောကိုတွေ့ဖို့ကကြတော့စူးစူးဆက်ဆက်ကြည့်မှပဲမမြင်တာတွေ့ဟုတ်ကဲ့အားလုံးခြုံကြည့်ပြီးတော့တတိလေးနဲ့ပဲကြည့်တယ်တမာတိကသိမကောင်းမင်းနဲ့ပုံမှန်တတိလေးနဲ့ပဲကြည့်တဲ့အခါကျတော့မမြင်တာတော့တွေ့တယ်ဒါပေမဲ့ तू ကပေါ်ပေါ်ချင်းမမြင်တာကိုမတွေ့ဘူးပေါ်ပြီးတော့အတော်လေးကြာတော့မှနောက်ကလိုက်ကြည့်ရဖြစ်တတ်တယ်။အဲဒါဆို तू ကစူးစိုက်မှုမဟုတ်ဘူး။ concentration point မရှိဘူး။နော်။ concentration point ရှိမှသာလေ။ तू ကဖြစ်ဖြစ်ချင်းပြတ်တာကိုတွေ့တော့ဘူး။နော်။အဲ့တော့ဟုတ်ဆက်။အဲ့တော့ဆရာအဲ့တော့ဒီလိုရုပ်တွေစူးစိုက်ခြင်းရုပ်ဘောတစ်ခုကိုတွေ့လို့ရုပ်ဘောတစ်ခုကိုတွေ့လို့နော်ရုပ်ဘောတွေလည်းတွေ့နေပြီ။
ဒါပေမဲ့ဖြစ်ဖြစ်ကိုတဲ့တဲ့မမြင်သေးဘူးဆိုရင်ဘာလူလဲဆိုတော့တမာတိတို့နာအော်ဟုတ်ဆရာနော်ဆူဆိုင်မှုလေးတင်ပေးရဆူဆိုင်မှုရှိမှတမာတိကောင်းမှပေါ်ပြက်ပေါ်ပြက်ဆိုတာတွေ့အဲ့တော့မှဖြစ်ဖြစ်ကိုစတွေ့မှာဟုတ်ဆရာဟုတ်ဆရာဆရာဒါတော့ဟိုနေပေါ်ဟိုနေခြင်ခိုက်တဲ့နေရာလေးကိုလောလောဆယ်ကဆရာပြောနေတဲ့အချိန်မှာတခါတည်းကိုယ်ကိုနှလုံးသွင်းပြီးတော့ဖြစ်သွားတဲ့ပုံစံလေးကိုပြောတာပါဆရာ now တခါကိုယ်သတိဝိရိယနဲ့ဘောနော်တခြားမှတ်တဲ့အချိန်ကြာရင်ကြာတော့ဘာဖြစ်လဲလို့ပြောလို့ရှင်ပဝင်းကျင်မှာရှိနေတဲ့အဲကြာသဘောနံသဘောစသဘောအဲဒီနေ့ရလာတည်တဲ့သဘောပေါ့အဲဒါမျိုးခန္ဓာကိုယ်မှာတွေးသမျှဟာတွေကနာမည်တက်ဖို့ရာတဲ့မတက်နိုင်မဲနဲ့တိပြီးကြောင်းနေတာပဲတွေ့တယ်ဆရာဒီဟာဒီအဲ့တော့နာမည်ကဟောဒီအဲ့ဒီဟာကိုအဲ့ဒီသတိကိုလျှော့လိုက်တော့မှဟောဒီဒီလိုမျိုးတိတဲ့ဟာကိုဟိုနာဥပမာဆိုရင်ပေါ့ဒါအေးတာပေါ့ဆရာရဲ့အဲ့တော့အေးပြီးတော့ကျင်းနေတဲ့ဟာဒီဆောင်းနေဆိုရင်တော့ဒါတွေကထင်ရှားတော့ပေါ့ဆရာအေးနေတဲ့ဟာမတိတော့ပဲနဲ့တိသဘောနဲ့ပဲသွားနေတယ်နဲ့နှလုံးသွင်းပြီးတရားဆက်သွားတာပဲဒါပေမဲ့နောက်ဆုံးကျတော့မှစိတ်ကသတိလိုရင်ဟောဒါကိုအေးတယ်ဆိုတာသူကကြောင်းနေတယ်များသိတယ်ဆရာဒီလိုမျိုးဆရာမိုက်ပိတ်တာကိုမျိုးကရအတမထွက်လာတော့လို့ကျွန်တော်ဒီမှာမိုက်ပိတ်ထားတာဟယ်လိုကြားလားဆရာကြားပြီဟယ်လိုကြားတယ်ပြောဟုတ်ဆရာပြန်ပြောမှာလားဆရာနောက်ကဟယ်လိုပြန်ပြောမှာဆရာအဲနောက်ကဟာလေးပဲဟုတ်နောက်ကဟာကျွန်တော်တို့တာမန်ပေါ့နော်ဒီလိုအချိန်မှာမှတ်နေတဲ့အချိန်မှာဟိုနေပေါ့တောက်ချောက်မှတ်လို့ရှိရင်เออเลยสุดแล้วหาမျိုးတွေကเออเลยสุดแล้วหาမျိုးတွေကလောတယ်อ่ะဘောเนาะเออเลยလို့မဟုတ်ပဲねတည်သဘောပဲဖြစ်ပြီးတော့နောက်နေ့စိတ်ကရှော့လိုက်တယ်ဆိုတော့ဘောเนาะတတိဝရိယရှော့လိုက်လို့ရှင်အဲเออเลยဆိုတာကိုပြန်တည်တယ်ဘောဒီလိုတည်တဲ့သဘောကတော့เออเลยလို့သတ်မှတ်တယ်ဆိုတော့ဟာမျိုးတွေစိတ်ထဲမှာပြန်ပြီးတုံ့တက်မိတယ်ဆရာ။နောက်အဲ့ဒီဟာအဲ့ဒါမျိုးကတုံ့တက်တဲ့လားဒါမှမဟုတ်ကျွန်တော်တို့ဆက်ပဲရှုရမှာဆရာ။အဲ့ဒါဆရာရဲ့အမြင်ကြီးသိကြလို့ပါဆရာ။အဲတုံ့တက်တာလည်းလုပ်ရမယ်ဆက်ရှုတာလည်းလုပ်ရမယ်။နော်။ဟိုမတုံ့တက်ပဲဆက်ရှုနေလဲလမ်းလွဲသွားတတ်တယ်လေ။ဟုတ်လား။တုံ့တက်တာကြီးပဲလုပ်နေရင်လည်းတုံ့တက်တာကြီးပဲလုပ်နေရင်လည်းဟိုအတွေးနဲ့ပဲရှုသလိုဖြစ်နေမယ်။အဲ့တော့ဖြစ်တင်တာကတော့ဟုတ်ဆရာ။နာမည်မတက်တာတော့အကောင်းဆုံးပဲတကယ်တမ်းကျတော့တတိဆက်လာလို့ရှိရင်နာမည်တက်လို့လည်းမရတော့ဘူးမတက်မိတော့ဘူးအဲဒါကြောင့်မှတ်တာနဲ့တည်တာเนี่ยဟိုမှတ်တာမလုံးနိုင်တော့ဘူးကျတော့မှတ်တဲ့တိုင်းဟိုနာမည်လိုက်တက်တာပေါ့နာမည်တက်တဲ့အလုပ်ကမလုံးနိုင်တော့ဘူးစိတ်လည်းပင်မလာအဲဒါတည်ုံမဲ့တည်လို့ရတော့အဲတည်ုံမဲ့တည်သွားရောပဲဒါတည်ဘာပဲပေါ့တည်ဒါပဲကိုတည်တဲ့ဥစ္စာကကိုကဘာဟုတ်တည်တာတော့အဲဘာအတိညာဖြစ်တယ်လဲဆိုတော့ကိုပြန်သုံးသပ်ပြရတယ်မသုံးသပ်ပြလို့ရှိရင်ညာမဖြစ်ပဲဓမ္မာရီပဲရောက်သွားတော့တီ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 ဓမ္မာရီနဲ့လမ်းဆုံးသွားမှာဟုတ်ဟုတ်အဲ့ဒါတော့နော်ပြန်သုံးသပ်ပြရတယ်နော်တီတီပြရတယ်သပ်ပြရတယ်အဲ့လိုသုံးသပ်လိုက်တော့ဒီလိုမျိုးတီးတဲ့ဘောနော်နေတီးတဲ့ခြေတော့ဆိုလို့ရှိရင်လည်းဒီလိုမျိုးတီးတဲ့ပုံစံမျိုးနဲ့တီးနေအောင်သတိဝိရိယဆောက်လိုက်တော့အေးတယ်တော့ဒီလိုမျိုးသိတဲ့အစုကငါအေးတယ်လို့သိရဆိုတာဒါကိုပြည့်ညက်ထားတာပဲဆိုတော့ဟိုတိုင်းသိတာပရမတ်ပေါ့ဒီလိုပဲခွဲသိသွားတဲ့သဘောပေါ့နော်ဆရာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုလေးသိသွားမှပဲဒါညာအမြင်စင်ကြယ်တယ်ခေါ်တာပေါ့လေနော်ညာလေးစင်ကြယ်လို့ခေါ်တော့ဟုတ်လားညာအမြင်စင်ကြယ်ဘုရားပြန်ပြန်ပြီးတော့သုံးသပ်ပြရတယ်နော်ဒါသုံးသပ်ပြရဟုတ်ကဲ့ပါဆရာကိုယ့်လူကိုယ်ကိုပြန်သုံးသပ်ပြရတယ်ဟုတ်ပါမယ်ဆရာကျေးဇူးပါဆရာโอเคป่ะโอเคโอเคอ่ะแล้วส่วนทีนี้ซุยนึมุที่มายันหน้าบ่มั้ยอารมณ์เมเจซุเต็มมาเลยเนาะ
ဒီနေ့ကကြာတာပြီဆိုနောက်တစ်ပတ်အင်္ဂါကျတော့ပြန်တွေ့ကြပါမယ်เนาะဟုတ်လားနောက်တစ်ပတ်မှလည်းဒီဝေဒနာအကြောင်းဝင်ပြောပါမယ်เนาะဒီနေ့ဆိုရင်ဒါ၄ချိန်ရှိပါပြီပြောတာပထမ၃ချိန်ကကာယကာယကိုကျင့်ညက်မှာဝေဒနာကိုဆက်ရှုပါเนาะကာယကိုမကျင့်ညက်ရင်ကာယကိုကျင့်ညက်အောင်ရင်ကျင်းပါကာယကိုမကျင့်ညက်ဘဲနဲ့ဝေဒနာကိုကျင့်လို့ရှိရင်ဒုက္ခရောက်တော့ပါတယ်ဘာလို့စိတ်သဘောထားတွေမထားတတ်လို့เนาะအဲဒါကြောင့်မို့အဲစစာချင်းဟိုတဏှာကြီးပြပြပြောက်ထိုင်မယ်ဆိုရင်ကာယလည်းမကြည်ညက်ဝေဒနာလည်းမဖြေရှင်းတတ်ဖြစ်တတ်ပါတယ်နော်အဲ့တော့ကာယကိုကြည်ညက်အောင်အရင်လုပ်ပါနာယီကိုအဓိကမထားပါနဲ့အောင်နော်နာယီအဓိကမထားနဲ့အောင်ကာယကိုအချိန်တန်းချိန်တန်းရအောင်လုပ်ရအောင်လုပ်လုံရင်လုံရင်လုံရင်နဲ့မှနော်ကိုကနည်းနည်းလေးကျွမ်းကျင်လာပြီဆိုတော့မှအချိန်ကြာကြာလေးထိုင်ပြီအဲ့တော့မှဝေဒနာကိုရှုမှတ်ဟုတ်ကဲ့တခါတည်းအချိန်ကြာကြီးတမထိုင်ဖို့ကြံပေးကြပါတယ်ဘာလို့တကူမှမရှိတာပဲ ਨੇ အဲခြေလက်ပတ်လေးနေမှာဆိုလို့နော်တကူချိန်ညမှာတကူတက်ပေါ့လေနောက်ဝေနာပြီးရင်တော့ဝေနာပြီးရင်တော့စိတ်ကိုရှုတာသင်ပေးမှာပေါ့နော်စိတ်ကိုရှုတာသင်ပေးတဲ့အခါလဲလိုင်းနာမယ်စီကံလေးတွေရှိတယ်ဒါအဲဆိုကာယဝေနာစိတ်ဒီသုံးခုရှုတာသွားပြီဆိုရင်တော်တော်လေးကိုအဆင်ပြေသွားတယ်နော်ကဲအားလုံးပဲကျေးဇူးတင်ပါတယ်